ဘုရားတခင်ကိုရမဇိကုရုတိုင်းမှာသရံတော့နေတဲ့အခါယန္တေကဘုရားနာစီဝေးရောက်လာကြတယ်တရားတော်မှာနာကျင်လို့အဲ့တော့ကိုရမဇိကမေးတယ်မင်းတို့ယန္တို့မင်းတို့ခန္ဓာကိုယ်ထဲအတွန်းအကြောင်းကြီးရှိတယ်ကွာခန္ဓာကိုယ်ထဲမှာခန္ဓာကိုယ်ဆိုတာအကြောင်းမရှိဘဲနဲ့မဖြစ်ဘူးအဲ့ဒီမင်းတို့ခန္ဓာကိုယ်ထဲမှာအကြောင်းတရားတွေရှိတယ်အဲ့ဒီအကြောင်းတရားတွေများမင်းတို့သေသေးချာချာသုံးသက်ကြရဲ့လားဆင်ခြင်ကြရဲ့လားလို့ဘုရားကမေးမေးတော့ရဟန်းဘာကထပ်ပြီးကြတာတပည့်တော်များသုံးသက်ပါတယ်ဘုရားလို့ရဟန်းဘာကပြောကဲမင်းသုံးသက်တာပြောစမ်းပါကွာလို့ဘုရားသခင်ကိုရမင်းကြီးကလည်းမင်းရှိတော့သူကကေသာလောမနခတန္တရစောရစောတန္တနခလောမကေသာဆိုတဲ့တစ္ဆပင်စကကမ္မထံဝါအတုပကမ္မထံဒါရီကသူက32ပုံပုံသာသူပုံပြီးတဲ့ကာလနှလုံးသွင်းနေပါတယ်လို့ပြောတော့ဒါကမင်းဟာအကြောင်းကျိုးမှမဟုတ်ပဲပဲငါကမေးတာကအကြောင်းကိုသုံးသပ်ကြရဲ့လားဆင်ခြင်ကြရဲ့လားမေးတာမင်းက32ပုံပုံပြီးတဲ့ကာလအတုပဘာဝနာပွားတာပြောနေတာကိုလို့ဆိုတော့ဘုရားကအလိုမကျဘူးလို့မှတ်ရနော်အဲ့ဒီအလိုမကျတာရှင်အနန္ဒကနားရှိတယ်ရှင်ဗျာတဲ့ရှင်ဗျာပြောမှာရှင်ဗျာဆုံးမှမသိရမယ်ပုဂ္ဂိုလ်တွေဖြစ်ပါတယ်ဘယ်လိုသုံးသပ်ရမလဲဆိုတဲ့ဥစ္စာအဲ့ဒါကြောင့်ရှင်ဗျာဟောရမယ်ကာလပါဘုရားရှင်ဗျာဆုံးမရမယ်ကာလပါဘုရားတပည့်တော်များပြောဆိုဆုံးမှမသိရမယ်ပုဂ္ဂိုလ်ချိုးစားတွေဖြစ်ပါတယ်ရှင်ဗျာပဲမင်းရှိပါလို့ဆိုတော့မှမင်းတို့ကောင်းမွန်နာကြကောင်းမွန်နာရဆိုဘုရားသခင်ကရမေကြီးကဒီလိုသုံးသပ်ရတယ်ကွာသစ္စာမြောင်သုံးသပ်ရတယ်ဘုရားဓမ္မတို့ဘယ်လိုသုံးသပ်ရသစ္စာမြောင်သုံးသပ်ရတယ်ကွာသစ္စာဆိုတာအကြောင်းသစ္စာအကျိုးသစ္စာရှိတယ်သစ္စာမသိသံသရာရှိတယ်ကွာသစ္စာသစ္စာသိမှသံသရာပြတ်တယ်ကွာဒါကြောင့်အကြောင်းဆိုတာသုံးသပ်ရတယ်သစ္စာဆိုတဲ့ဥစ္စာသိမှသာလျှင်အကြောင်းသစ္စာအကျိုးသစ္စာခွဲရမှဒါလည်းတဏှာစခန်းကိုဘယ်ကနေဖြတ်ရဘယ်ကနေတတ်ရလို့ရှင်းဖြင့်ဒုက္ခကတိငိမ့်တဲ့နိဗ္ဗာန်ကြီးရောက်နိုင်တယ်ဆိုတာဒကာဓမ္မတွေအားလုံးသိကြမှာပဲဆိုတော့ဘုရားသခင်ကိုရမေကြီးကအကြောင်းသုံးသပ်ဖို့သိရေးကြည့်တယ်လို့မှတ်လိုက်စမ်းပါဘာရေးကြည့်ဘာရေးကြည့်ကံတေဇာနာကြောင့်ငါအကြောင်းသုံးသပ်ကိုရှင်းပြမယ်ဆိုလို့ရှိရင်အခုဒီကဓမ္မလေးခန္ဓာကိုယ်တော့မှာခန္ဓာကိုယ်စမ်းကြည့်ကြစားငဲနေတော့နှွေးကြလိမ့်မယ်ချင်တယ်နော်အဲ့ဒါဘာဖြစ်နေတာတုံးလို့မေးဖို့လိုတဲ့အခါကြလို့ရှိရင်ဇရာမီးလောင်နေတာလို့မှတ်လိုက်စမ်းဘာဖြစ်နေဇရာမီးလောင်နေတာတဲ့ဒီကဓမ္မတို့ဇာတလောက်အမြဲတမ်းလောင်နေတော့ဥက္ကမောင်တို့ဥပအောင်တို့ကျွံ့ယုံရှိမှာပါ။မှန်ပါဗျာ။ဒါဖြင့်ဒကာဓမ္မတွေခန္ဓာကိုယ်ကထိုင်ကျွေးမှုပြီးထိုင်ပြီးနေဝှစားရမျိုးမျိုးလဲပင့်နေညာဆိုရဒီမင်းလောင်မှုကရက်စဲ။မှန်ပါဗျာ။ဒါဖြင့်အဲ့ဒီဇရာမင်းလောင်နေသောကြောင့်ဒကာဓမ္မတွေယခုဘာဖြစ်နေကြသလဲဆိုတော့ယခုရင်းရော်ကြပါပြီဖရာတို့ဖြေရမှာ။မှန်ပါဗျာ။လောင်မများလို့ရှိရင်ဖြင့်ဘုရားမောင်တို့စဉ်းစားကြရအောင်။လောင်မများလို့ရှိရင်ဖြင့်ဘုမဝါပင်ကြီးမိလောင်တယ်။လောင်မများဒီဝါပင်လဲရမှာပဲ။မှန်ပါ။အဲ့ဒါဇရာမများလို့ရှိရင်ဗျာဒိဆိုရဲလဲမှုကကျုံမှာ။လဲမှုကျုံလို့ရှိရင်ဖြင့်ဗျာဒီဘာဒီဘာလေးတိုက်ပြီးကြတာဒီသစ်ပင်ကြီးပြောင်းမှုဆိုရဲလေဒီကံကျုံမှာမယ်။အလုတ်ဝတရားပဲဆိုရင်လည်းမလိုဘူးပေါ့ဗျာ။မှန်ပါ။အဲ့ဒါဒကာဓမ္မတွေခန္ဓာကိုယ်ထဲမှာအခုဇရာမီးကလည်းလောင်ဗျာဒီမီးဆိုတာကလည်းခဏခဏဟိုဘက်ပြောင်းရဒီဘက်ပြောင်းရဟာဗျာဒီမီးလောင်တယ်နော်ဟိုဆောင်ရဒီငဲ့ရဘာဖြစ်တာပါလဲဗျာဒီဆိုတာအနာပေါက်တာပေါ့လေအနာကလည်းခဏခဏဒီကဓမ္မတွေပေါက်နေတော့ဟိုပြောင်းလိုက်ရဒီပြောင်းလိုက်ရကိုကထုံးစံတိုင်းဟိုညောင်းလုံးလို့ပြောင်းလိုက်ရတယ်ပူလုံးလို့ပြောင်းလိုက်ရတယ်ကျန်လုံးလို့ပြောင်းလိုက်ရတယ်ကြိုက်လုံးလို့ပြောင်းလိုက်ရတယ်ဆိုတော့ဥစ္စာဒီကြိုက်တာနာရာဘူတာတွေလဲခန္ဓာကိုယ်ရဲ့အနာပေါက်လို့ကြောင်းရဆွဲရတာတွေဖြစ်နေတော့ယာရီမိကလည်းလောင်ရက်ပဲမှန်ပါမဆွနိုင်ဘူးလားဆွနိုင်ပါဘူး
လောင်ပါများရင်တော့ဥပါရင်သွားဖို့သာစိတ်ကူးတော့နော်မှန်ပါဗျာသုတ်တန်ရောက်ဖို့သာစိတ်ကူးတော့ဒကာဓမ္မတို့မှန်ပါအဲ့တော့ဒီသရဗျာဒီမရဏဆိုတဲ့တရားသုံးခုဒကာဓမ္မတို့မှာအခုခန္ဓာကိုယ်ထဲမှာရှိမရှိဘူးလားရှိပါဗျာမရဏလည်းရောက်မှာပဲနော်မှန်ပါဒီသေးမဲ့စီတော့မရောက်ပါနဲ့ဆိုလိုကလူတတမရပါဘူးမရဘူးခမောင်းရတာမတားနဲ့မရပါဘူးမရဏဓမ္မမာမရဏတိအလဘရိယထံသာသိရတဲ့တရားကြီးရထားရင်တော့သိမှာပဲကြွားတယ်အဲ့ဒါတော့သူမတောင်းတယ်ငါဖျားလည်းပြည့်အောင်မပင်းနိုင်ဘူးတဲ့။သောမိတာဖြင့်သရဗျာတိမရဏတို့ခန္ဓာကိုယ်ထဲမှာရှိနေတာတော့ဒကာဓမ္မတွေကိုသိကြပါပြီနော်။ဒါအမြဲနှိမ့်ဆက်နေသောကြောင့်ဒုက္ခသစ္စာအမြဲနှိမ့်ဆက်နေသောကြောင့်ဒုက္ခသစ္စာဘယ်ချိန်မနှိမ့်ဆက်တဲ့အချိန်ရှိပါလေ?ရှိပါပါဘုရား။ဘယ်ချိန်မှမနှိမ့်ဆက်တဲ့အချိန်ရှိသောကြောင့်ဥက္ကမောင်တို့ပေါင်းတို့ဗတ္တစ္စာဖွဲ့ကြ။ရှိပါပါဘုရား။ဘုရားကညာသေး?မညာပါဘူး။မညာပါဘူးလို့ဘုရားခင်ကိုရမေကြီးကဆောင်းနေနေသာလုံးနေတော့ရှင်ညီရဏနာနာရှိတော့ရှင်ဘုရားငကိုယ်တော်ကလည်းရွှေတုံးချေပဲကြီးမှတ်တယ်။အခုတော့အရေးလေးတွေလည်းတွန်းလိုက်ကုန်ပါပေါ့လားဘုရားလို့။ညီတော်နာရှောက်ပါသေးတယ်။ဟမ်ဒုက္ခသစ္စာခန္ဓာကိုယ်ရမျက်နှိမ့်ဆက်ခံနေရတာကွာစရာမီးလောင်နေတဲ့ဥစ္စာရေတွေတွန့်တာများတော့မြေသူတို့တောင်မှမလွတ်ပါဘူးကွာမင်းတို့ကအတုမရှိဘူးဆိုတာကဒါဆိုတာမဟုတ်ပါဘူးဒါတွေအတူတူပဲလို့မှတ်လိုက်ချင်ပါဘုရားဘုရားနဲ့တပြင်ပုဂ္ဂိုလ်တွေနဲ့ဘုရားနဲ့ဗျာဒိရှိတာပဲစရာရှိတာပဲဥက္ကမောင်ရမှန်ပါဗျာခင်ဗျားတို့ကြက်တို့မှာရှိပါလားရှိကြတာကြီးပဲဆိုတာဒကာတွေမှတ်ထားတော့ဩဓမ္မတွေကတွေ့တယ်မယ်လူကြီးတွေကကြီးကြပြီကိုကြီးနေတာပြန်မသိလို့ဘုရားဗျာမှန်ပါကိုလည်းတရားစရာသူတို့ကြီးတို့ကြီးလိုက်နေတဲ့ဥစ္စာကလူကြီးတော့ကြီးလာပြီလို့သူတို့တော့ဒေဂန်ကြီးတွေပဲလို့ခင်းနေတယ်မဟုတ်ပါဘူးတဲ့ဒီလမ်းနဲ့ဒီစကားမချောင်နှမ်းသွားနေတဲ့တန်းသူတွေပါလို့မှတ်လိုက်ရင်ဒါပြီးသွားတယ်မှန်ပါဗျာကောင်းပြီဒါဖြင့်သရဗျာဒီမရဏခန္ဓာကိုယ်ထဲမှာရှိကြရဲ့လားရှိပါဗျာဘာသက်သာကြီးပါဘုရားသစ္စာပါဗျာ။အော်ဒါခင်ဗျားတွေခန္ဓာကိုယ်ကြီးကဘယ်ချိန်ကြည့်လိုက်ကြည့်လိုက်ဘယ်သစ္စာမှမရောပါလား။မရောပါဘူး။ဘယ်သစ္စာမှမရောဘူးဒုက္ခသစ္စာပဲရှိပြီးဒီကရနေတယ်ဆိုတာတော့သိကြပြီ။ဟောမေးဒါဖြင့်ဒါဒုက္ခသစ္စာကိုဥက္ကမောင်တို့ဥပအောင်တို့သိကြပြီနော်။မှန်ပါဗျာ။သမှုရတဲ့ဒီဒုက္ခသစ္စာကိုသိလို့ရှိရင်ဒီဒုက္ခသစ္စာဘယ်ကလာကြုံဘယ်သူကြောင့်ဖြစ်ကြုံဆိုတဲ့အကြောင်းများသုံးသပ်ကြရလားလို့ဘုရားကမေးတယ်မှန်ပါပါဗျာမေးတော့ဒီဃာရမတွေမနေ့ကသင်ထားတော့ဃာရမတို့ဒီသရဗျာဒီမရဏတွေကဘယ်ကံများလာပါလဲမသုံးလို့စဉ်းစားကြည့်စမ်းပါခန္ဓာ၅ပါးဟုတ်ပြီဃာရမတွေကခန္ဓာ၅ပါးရှိလို့လာတာနော်ခန္ဓာ၅ပါးတွေကပေါ်လာတာဗျာမှန်ပါပါဘယ်တွေကပေါ်လာခန္ဓာ၅ပါးပါဗျာခန္ဓာ၅ပါးတွေကပေါ်လာတော့ဩခန္ဓာ၅ပါးကအကြောင်းသမှုရိယသစ္စာသရဗျာဒီမရဏကဒုက္ခသစ္စာခန္ဓာ၅ပါးကကဲတူတူပြည့်ကြပါစို့သမှုရိယသစ္စာခန္ဓာ၅ပါးကသမှုရိယသစ္စာသရဗျာဒီမရဏတွေကဒုက္ခသစ္စာဒါမနေ့ကနေမတူတော့ဘူးတရားဓမ္မတို့ဒီနေ့သစ္စာကိုထည့်လာပြီဆိုတာသေချာမှတ်ပါအဲဥပအောင်ရေခန္ဓာ၅ပါးကဘာသစ္စာတော့သမှုရိယသစ္စာဟောသူကအကြောင်းကိုပြောနော်ခင်ဗျားတို့ကလောဘတခုတယ်လို့မှတ်မှန်းနဲ့ဒီခန္ဓာမရှိရင်ဒီစရာဗျာတိမရှိပါဘူးရှိပါ့မရှိပါဘူးဒါဖြင့်ဒီခန္ဓာကအကြောင်းသမှုရိယသစ္စာစရာဗျာတိမရဏတို့ကဒုက္ခသစ္စာအကျိုးဒုက္ခသစ္စာဆိုတော့ဩတရားဓမ္မတို့မှာမူတည်တုန်းကလည်းအမေကောင်းကောင်းနဲ့မှခန္ဓာ၅ပါးနဲ့မူတည်ခဲ့အခုပြန်မရောက်သေးနဲ့တဲ့ဖြင့်လည်းတရားဓမ္မတွေမှာစရာဗျာတိမရဏတွေနဲ့မခွဲရမ်းနေရတယ်ဆိုတာသိရှင်းကြပါ့မယ်။မှန်ပါပါ။အဲဒကာဓမ္မတွေဘယ်သစ္စာနှစ်ပါးနဲ့နေကြရပါလိမ့်မလို့ဆိုတော့ခန္ဓာ၅ပါးကသမှုရိယသစ္စာဒီထံဩရဏရသေရတေကဒုက္ခသစ္စာခန္ဓာ၅ပါးကသမှုရိယသစ္စာဩနာသေကဒုက္ခသစ္စာခန္ဓာ၅ပါးလည်းရှိကြရဲ့လားခင်ဗျာ။ရှိပါပါ။အဲအကြောင်းသမှုရိယလည်းရှိရပဲအကျိုးဒုက္ခကြီးကလည်းဒကာဓမ္မတို့ကိုယ်တိုင်များတွေ့နေကြရသလားလို့မေးရင်လည်းဘယ်နဲ့ဖြေပါ့။တွေ့ကြပါလား။ဒါဖြင့်ဒကာဓမ္မတို့သစ္စာဉာဏ်နဲ့သစ္စာသိတဲ့ဉာဏ်နဲ့အခုဘုရားကဟောလိုက်တော့မှာ။ဩတို့
ခန္ဓာငါးပါးရတုန်းကလည်းရလာတာတို့အဖြစ်လူဘဝမရစုရထူးတယ်ဆိုပြီးခမောင်တို့ကအောင်းမေ့ကြတယ်မကောင်းတဲ့အကြောင်းတရားကြီးပေါ်လာမှန်ပါဗျာဒါကြောင့်ဒီမကောင်းတဲ့အကြောင်းတရားကမကောင်းတဲ့အကျိုးတရားကြီးကိုဖြစ်စေတာပဲမှန်ပါဗျာသဘောကျလားမှန်ပါဗျာမကောင်းတဲ့အကျိုးတရားကြီးကိုဖြစ်စေပါဗျာဒါဖြင့်ခန္ဓာငါးပါးကသမုဒိယသစ္စာဒုက္ခမောင်ဒီညာလေးရပါဘူး။ရပါပါဘုရား။ဥပါဒေနဲ့ရကြ။ရပါပါဘုရား။သရဗျာတိမရဏကဒုက္ခသစ္စာပါဘုရား။ဟောသစ္စာနှစ်ခုသိပေါ့။ဒကာဓမ္မတော်ကသစ္စာဘယ်နှပါးသိရ။နှပါးပါဘုရား။ဆဲတစ်ခါသွားကြအောင်ဆိုတဲ့ဒီခန္ဓာငါးပါးများချုပ်သွားလို့ရှိရင်ဖြင့်ချုပ်အောင်ပြင်ကြလို့ရှိရင်ဖြင့်သရဗျာတိမရဏကမချုပ်ဘူး။ဆုံးပါပါပေးကြပါလားပေးကြပါဒါဖြင့်ခန္ဓာငါးပါးချုပ်အောင်ကျင့်နိုင်တဲ့ပုဂ္ဂိုလ်ဖြင့်သရဗျာတိမရဏချုပ်ပါစေတော့လို့ဆုတောင်းပါသေးရဲ့ဆုံးပါပါဗျာဒါဖြင့်ခန္ဓာငါးပါးချုပ်အောင်ချုပ်သွားတာကဘာသစ္စာဆိုကြမလဲဆုံးပါပါဗျာချုပ်အောင်ကျင့်တဲ့အကျင့်ကိုတော့ဘာသစ္စာဆိုတာဩဒီလိုမင်းတို့အကြောင်းကျိုးဆက်ပြီးသစ္စာဘာသိသွားလို့ရှိရင်ဖြင့်ကွာတဲ့ဒီခန္ဓာကြီးကိုလည်းမလိုခြင်းမလိုခြင်းလို့ဇာမရဏတွေလည်းကိုယ်ပိုင်ပစ္စည်းမဖြစ်ရမင်းတို့ဝတ်ကြွတ်သွားတာပေါ့ကွာခန္ဓာကိုကြွတ်သွားတာပေါ့ကွာနတ္ထိခန္ဓာပရမဒုက္ခဆိုတဲ့အတိုင်းခန္ဓာရဲ့ကြီးတဲ့ဒုက္ခမရှိဘူးဆိုတဲ့ဥစ္စာဒီဒုက္ခချုပ်ကြဲကွာဇရာဗျာတိမရဏတွေကဲဒါကတည်းတို့မျက်စိတို့ချုပ်ချုပ်ချုပ်ပါပါဒါဖြင့်ခင်ဗျားတို့နေတိုင်းလုပ်ခိုင်းတယ်ဒီခန္ဓာအရှုခိုင်းတာကဒီကံငါးပါးတစ်ပါးပါရှုခိုင်းတာကဘုက္ကမောင်တို့ရိမ့်မရောပါဗျာ။အိုနာတယ်လောက်အောင်ခိုင်းနေတာ။မှန်ပါပါဗျာ။ခန္ဓာငါးပါးဖြစ်ဖြစ်ရှုခိုင်းတာပါပါလိမ့်။အိုနာတယ်လောက်အောင်ပါပါဗျာ။ခင်ဗျားတို့ကမရှုခြင်းမူဆိုအိုနာတယ်နဲ့နေပြစီအောင်။ဒီတဘောမရရဘူးလား။မှန်ပါပါဗျာ။မရှုခြင်းရင်ဘာနဲ့နေပြစီအောင်။အိုနာတယ်နဲ့နေပြစီအောင်ဆိုတော့ဒီနေ့ဖြင့်လေလေလေးညောင်းလာတာနဲ့သာလို့တော့လည်းမကောင်းနဲ့ခေါင်းကခဲတယ်လို့လည်းကနာတယ်လို့ဖြစ်နေမရှိသေးပါဘူးဆိုတော့မရှိသေးဒီအနာနဲ့နေဦးမရှိမရှိသေးရမနဲ့ဆိုဒီကြားရင်းနဲ့နေဦးမဲသဘောပါကြဩခမရတဲ့ဒီကလည်းမနေခြင်းရှိရမှာဦးရှာမနေခြင်းလို့ရှိရင်လည်းမရှိပဲနေနေဦးမရှိဘူးဟိုကတော့ရုပ်ဆိုးနေလိုက်တာဆိုးဘူးလားဆိုးပါဘူးဒီတော့ဗျာမထိုင်နေလို့မရှိဘူးဗျမအားလို့မရှိဘူးဗျဒီနေ့တော့အစာမကြေလို့မရှိဘူးဗျဝမ်းသွားနေလို့မရှိဘူးဗျခေါင်းကိုက်နေလို့မရှိဘူးဗျအာမလေးဖြင်းတာလိုက်တဲ့ဒကာရမတွေဘယ်နဲ့ကြောင့်ပါလဲမတော်လို့မဲတော့ဒါတွေမရှိအောင်လို့အရှုခိုင်းနေတာဒါတွေနဲ့နေပြရစီအောင်ဆိုပြီးမရှိဘဲနေလိုက်မှန်ပါပါဆိုးရတဲ့စိတ်ထားဆိုတာကပေါ်ကြပေါ်ပါပါခင်ဗျားတို့စိတ်ထားဘယ်နဲ့နေပေါ်ပါဒီနေ့မရှိဘူးဆိုရင်ဒီနေ့စိတ်ထားအတော်ရိုင်းစိမ့်တယ်လို့ဆိုဒီအနဲ့နေကျင်တဲ့အိဗယ်ရောက်ဘူးလားရှုလိုက်လို့ရှင်ဒီခန္ဓာငါးပါးကမောမင်းမကောင်းဘူးမင်းမကောင်းဘူးဆိုလို့ရှင်ဖြင့်မင်းဟာသက်သက်နှိမ့်ဆက်နေတာပဲဆိုလိုက်လို့ရှင်ဒုက္ခတစ္ဆာခင်ဗျားတို့ညာအောင်တဲ့ရှင်ရင်မတန်တဲ့မလို့ရှင်နဲ့ချုပ်သွားမှာမှန်ပါပါချုပ်သွားရင်ခဏကခင်ဗျားတို့ကဲရောက်နေတဲ့အနာတွေပါရှိအောင်မှာလားရှိပါဘူးရှုရင်မရှိဘူးဗျမရှိရင်ခံရင်တော့ဝေဒနာနဲ့အတူတူနေခြင်းလို့ဒီအိဗယ်မရဘူးလားနောက်တော့ဒကာရမတွေခွင့်ကြီးအတိအကျသတိပေးရလို့ရှင်ဖြင့်ဝေဒနာဖြစ်လာလို့ရှင်ရှုတာရှုလိုက်ရှုလိုက်လို့ရှင်ဒီဝေဒနာဝေဒနာခန္ဓာဖြစ်သွားတာဝေဒနာခန္ဓာချုပ်ပြောက်သွားတယ်ဆိုလို့ရှင်ဒကာဓမ္မတို့ဝေဒနာရှိလို့မရှိဘူးဆိုရင်ဝေဒနာမြဲနေချက်နေမှာဝေဒနာရှိလို့ဝေဒနာခန္ဓာကိုဖြစ်စေကြံခန္ဓာဖြစ်စေကြိုက်ရရှိလို့သူတို့ဒီကားလို့ရှင်ဖြင့်အိဋ္ဌာချက်ပေါ်လာရင်မခင်ဗျားတို့နှိမ့်ချက်တာမရှိတော့ဘူးအမေမလို့ရှင်တော့ပါဘူးဆိုတော့မညံပေါ်လာအောင်ရှုလိုက်လို့ရှင်တယ်ခန္ဓာပါပျောက်သွားတယ်သူနှိမ့်ဆက်เสียရှိသေးရဲ့မရှိပါဘူးဗျာဒါဖြင့်ဒကာမတွေစိတ်ကူးလွဲတယ်လို့ခွန်ကြီးပြောတာကောခင်ဗျားတို့အာခွန်ကြီးကလွန်လွန်တယ်လို့မဆိုပါနဲ့မှန်ပါဗျာရှုလိုက်ရင်ဘာဖြစ်သွားမလဲခန္ဓာပါပျောက်သွားရှုလိုက်လို့ရှင်ခွန်ကြီးကခံစားနေရတဲ့ဝေဒနာတွေဘာဖြစ်သွားချုပ်သွားတော့ကိုခင်ဗျားတို့ကစဉ်းကျင်လဲတာကဒီနေ့တော့ဝေဒနာကပြင်းထန်တာနဲ့ဝေဒနာကနေကြနေတာနဲ့မရှုနိုင်အောင်ဖြစ်နေအမလေးတရားဓမ္မတွေဒီလိုမလုပ်ရဘူးဘုရားသခင်ကိုရမေကြီးတွေကဒီလိုဆုံးမလားမင်းတို့ခန္ဓာရှိလို့ဒီဝေဒစာစရာပြာတိရှိတယ်လို့ခေါင်းကပြောခဲ့မှာမှန်ပါဘူးခန္ဓာမရှိအောင်တခါတည်းခင်ဗျားတို့ကဖြစ်ဖြစ်ရှိပြီးဖြစ်ဖြစ်ဆုံးအောင်လိုက်လိုက်စမ်းပါလားဥက္ကမောင်တို့ကမှန်ပါ
နားလည်ရင်ဘာဖြစ်သွားမလဲခန္ဓာဘာပြောက်သွားမှာပြောက်သွားတော့ခင်ဗျာဇရာဗျာတိတွေပဲသွားနေမှာရှိတယ်အတော်ဖြင့်ခင်ဗျားတို့ကဒီနေ့တော့နေမကောင်းတိုင်မသာရှိလို့မရှိသေးဘူးဆိုတော့ဟိုရှိရမယ်အချိန်ကြီးဆိုတာကနေကောင်းတိုင်သာဖြစ်အောင်ကိုရှိရအောင်သဘောကျဘုရားဇုတ်ကိုလို့မျိုးဆိုခြင်းသေးလားဇုတ်ကိုလို့မဆိုနဲ့ခင်ဗျားတို့ကမသိခင်ဗျားတို့ကဇွတ်လုံနေတာခင်ဗျားတို့အနာရောကင်းခြင်းနဲ့နာကင်းကြောင်းတော့မလုပ်ဘူးမလုပ်ပါဘူးဗျာဥဒ္ဒယံပဲနဲ့လေအနာရကင်းကျင်တယ်ဆိုတော့အနာကင်းကြောင်းကိုမလုပ်ဘူးဆိုတော့ဥက္ကမောင်ရဒီနာပဲတော့ကင်းမှာကင်းပါဘူးကဲနောက်ပါရပါလားလို့မေးလိုက်ပါလားပါတယ်နော်အနာရောက်လာရင်ဘာလုပ်ကြမလဲသူပြရှုဝေဒနာကြိုက်ရင်ဝေဒနာရှုဒုမုံရင်တပြန်စိတ်ကြိုက်ရင်စိတ်ရှုရှုကျင်တာရှုတခုချုပ်ကုန်ချုပ်တာပဲဘောင်ရိပ်မိပါဒါကြောင့်ဝေဒနာရောက်တဲ့အချိန်မှာဘာလုပ်ရမလဲဝေဒနာရောက်ပါဗျာအေးဖြစ်ပြရှုရဘုရားမှာသဘောကျမှန်ပါအဲ့ဒါခင်ဗျားတို့လဲထားတဲ့ခြင်းကြီးယနေ့ကစပြီးဩသူဟာအလွဲကြီးလဲထားတာကိုလို့ဆိုတော့ပေါ်လာမှန်ပါဘောလာဘူးလားဒီနေ့ဗျာဘုန်းကြီးကမေးတယ်ထားပါတော့တရားဓမ္မတို့ဒီနေ့မင်းညာပြန်သွားတော့ရှုကြရဲ့လားမှန်ပြီတော့ဒီကပြန်ညောင်းတာနဲ့ကြိုက်တာနဲ့မရှုမိဘူးဗျာဝေဒနာကနှိမ့်ဆက်တော့ခဲနေတယ်ဩဖြင်းတာလိုက်တဲ့ဖြစ်ချင်မပြော့ပါနဲ့တော့ရင်းမိမလားဘယ်လိုလုပ်ပြရမှာလဲဝေဒနာကိုဖြစ်ဖြစ်ရှိပါမှာဖြစ်ဖြစ်ရှိလိုက်လေရှင်းရင်ဖြင့်ခန္ဓာဘာပြောက်ကုန်အနိစ္စတွေဖြစ်အနိစ္စဆုံးသွားပြီဆုံးသွားတဲ့နေ့ပင်လေခင်ဗျားတို့နှိမ့်ဆက်တဲ့သဘောဟာကခန္ဓာရှိလို့နှိမ့်ဆက်နေတာခန္ဓာပြောက်အောင်လုပ်တယ်လို့လုပ်လိုက်လို့ရှင်နှိမ့်ဆက်စရာချက်လေကွပ်ပါသေးရဲ့ပါပါဘူးခဲ့တာပြန်သုံးချရပါလားချရပါဒါဖြင့်မာလဲရှိပါဦးခင်ဗျာမမာလဲရှိပါဦးရှင်းမလားရှင်းပါခိုင်းတာလုံလောက်ပဲကိုကန်းနဲ့ဥပါရင်တို့ထုတ်ပြပါအောင်မနော်ဃာရမတို့ခင်ဗျားတို့ဘူးဇံတုတ်ဆိုလဲကြားဘူးဆိုတော့ကြားပါဘူးဘူးဇံတုတ်ကဘယ်အချိန်မှခင်ဗျားတို့ရွတ်ကြသရုံလို့မေးလို့ရှိရင်ဖြင့်ဘယ်ကာလမှရွတ်ကြသရုံလို့မေးလို့ရှိရင်မမာတဲ့ခါရွတ်ကြမှန်ပါဗျာဘယ်ခါရွတ်ကြမမာတဲ့ခါရွတ်ပါဘယ်ကလာတာတော့ဘုရင်တော့မမာတဲ့ခါမှရွရမယ်ဆိုတော့ဘယ်ကလာတာတော့လို့အကြောင်းလက်တဲ့ရှာဖို့ဒါကတည်းကကိုမြတ်ရှင်ကရေးမကြည့်ဘူးကြည့်ပါဦး။ဟောဘုရားသခင်ကရောင်ရကြီးရရှင်စုံဓာတ်ရှင်မာကတ္တဝါရမမာတဲ့အချိန်တို့ဘောင်းကဲလေနာတွေဖြစ်နေတယ်ဥက္ကမောင်ကြီးမှန်ပါဗျာဖြစ်နေတဲ့အချိန်ကျတော့ဘုရားသခင်ကရောင်ရကြီးရတို့ခံစားနေရတဲ့ဝေဒနာတွေကတ္တဝါကြီးလည်းမမာဘူးတဲ့ကွာဆုံးကြလည်းမမာဘူးလေကွာဆုံးကြဘူးစင်ကတ္တဘဘုရင်ဆိုတော့ရှိကူပြရှိပါဘူးဗျာအဲ့ဒါရှိတော့ဘုရားခင်ကုရမေကြီးကလူမရှိရကြွဟာမင်းတို့ဘာများပြက်နေကြတော့ကွာဟာကောင်းကဲ့လေနာရင်နာတွေသုံးပြီဗျာဘောမင်းတို့ဖြင်းတာလိုက်တာကွာဘုရင်နှလုံးသွင်းပါလားကွာဆိုတော့ဘုရင်ဆိုတာခင်ဗျားတို့ရှိတဲ့ဓမ္မဝိရတံဘုရင်ဆိုတာခင်ဗျားတို့ဖြစ်ပြနေတဲ့ဉာဏ်ဆိုတာမှန်ပါဗျာတဘောကြဝရိယသံဃောရှင်ဆိုတာခမည်းတော်မိုက်ခင်နဲ့ပါပြီးသားမနေဘူးလားမှန်ပါဘူးပိဋိပတ်တိသံဃောရှင်ဆိုတာသူနဲ့ဘာဆရာဖြစ်နေပါပြီးသားဥက္ကမောင်ရမှန်ပါဘူးရိမ့်မိဗလားအဲ့တော့မင်းတို့ဒီခန္ဓာကိုရှုကြပါလားလို့သေသချာချာခိုင်းမှန်ပါခန္ဓာကိုရှုကြပါလားလို့သေချာခိုင်းတော့ဩရှင်မကတ္တဝါကြီးကငါဒါနဲ့ရန်တာဖြစ်သူရောက်ပြီးကြတာခန္ဓာစသိမ့်လာကြတာငါကိုကထူတာပဲမေ့တာပဲဆိုပြီးကလာသူဓာပြမိခန္ဓာကိုနှလုံးသွင်းလိုက်လူမမေ့တဲ့ဖရာတောင်မပြန်သေးဘူးဝေဒနာမရှိတော့ဘူးရိပ်မိဒါဝေဒနာရှုလို့ဥက္ကမောင်ရဲ့ကျေးဇူးများပုံပါအဲခင်ဗျားတို့ကတော့ရှုရမှာကိုရွတ်ရမယ်ဖြစ်နေလို့ခဲ့သဘောကျမလုပ်ရမှာသဘောကျကြဘာဝိတာဘူလိတာလို့ဘုရားအကျယ်မှာမလာဘူးလားလာပါတယ်ဘာဝိတာပွားရမှာဘူလိတာချိန်မှများစွာရှိရမယ်ဆိုတာဥပအောင်တန်ရရှိဖို့လိုသေးလားလိုပါဘူးခင်ဗျာရှင်းကြပါလားဒါပြန်ခင်ရတဲ့ဒီကရှင်းဒီနေ့တော့နေမကောင်းလို့မရှိနိုင်ဘူးခင်ဗျာဟုတ်လားကောင်းကင်နေလို့မရှိနိုင်ဘူးလယ်နာနေလို့မရှိနိုင်ဘူးအညောင်းတွေကထူလွန်းလို့မရှိနိုင်ဘူးနေ့လည်းကပန်းလာလို့အမောဆိုင်လို့မရှိနိုင်ဘူးအော်ဖြစ်မှဖြစ်ရတယ်အဲ့ဒါတွေအကုန်ပြောက်တဲ့ဆေးမရှိနိုင်ဘူးဆိုတော့ကြောက်တဲ့စေမတော့ဘူးလို့ပြောရတဲ့အတူတူကြားနေလေ။ကြားပါဗျာ။သဘောပါဘူးလား။ပါပါဗျာ။ကဲဒီကရှိမူလေးပြောင်းကြအောင်ကြ။ပါပါဗျာ။ပြောင်းတတ်ပလား။ဘယ်လိုပြောင်းမလဲ။မာလဲရှုပါမာလဲရှုပါ။အေးမမပို့ရှုပေါ့ဗျာ။ပါပါဗျာ။မာတဲ့ကလည်းရှု။မာတဲ့ကရှိရင်ဝေဒနာတားပြီးသားဖြစ်။ဟုတ်ပါဘူး။ဟ
အဲမမအရက်ကရှိလိုက်ရှိရင်ဝေဒနာပြောက်စေတဲ့ဆေစားပြီးသားဖြစ်တယ်။အဲဒါကြောင့်နေတတ်ကြ။နေတတ်ပါ။ကောင်းပြီဒါဖြင့်ဓမ္မတို့။ဩဒီလိုရှိရမှန်းသေးတာကမက္ခသစ္စာ။အဲဒါဒီဝေဒနာရင်းနေကွာခန္ဓာပါပြောက်မတော်ဘူး။အဲဒါဘာသစ္စာ။အဲဒီလိုလို့ပါဒီလိုအကြောင်းပြုဆက်ကြကြမှာ။ရှင်းမလား။ဒါဖြင့်ပြန်မေးတယ်ပြန်မေးတယ်ဓမ္မတို့ဒီတရားအမှန်အရေးကြီးနေပါတယ်အတွင်းကြောင့်သုံးသပ်ကြရလားဆိုသစ္စာလေးပါမင်းတို့ပြီပြီလောက်ကြရလားလို့ဥက္ကမောင်ရဲ့မေးလိုက်တာမှန်ပါပါဘုရားသေစရာကဇရာပြာတိမရဏကဘာသစ္စာသစ္စာသစ္စာပါခန္ဓာ၅ပါးကမုရိယသစ္စာပါချုပ်အောင်ကျင်းတယ်ကျင်းမုရိယသစ္စာပါအဲမက္ခသစ္စာချုပ်သွားတော့မုရိယသစ္စာပါအော်ဒီလိုกว่าတဲ့ခန္ဓာ၅ပါးမှာဩနိရောဓဖြစ်ရှင်လို့ရှင်းပြန်ရှုပွားမှနိရောဓဖြစ်မှာပါလားဆိုတော့ပေါ်ကြသေးဘူးလားဟုတ်ပါဘူးဒါကြောင့်ဘယ်ကောင်းကြိုက်တယ်ကောင်းကြိုက်တဲ့နေရာလားဖြစ်ဖြစ်ရှုချက်ဟုတ်ဘာကြရလားလဲနာတယ်လဲနာတယ်ဖြစ်ဖြစ်ရှုချက်ဘုရားတော်မှမကြွသေးပါဘူးဟောဝေဒနာတွေအကုန်ပြောက်ကုန်ပါပြီဆိုတာသဘောကျဟုတ်ပါဘူးနောက်မှရှင်မဂ္ဂတဗ္ဗရှင်သုံးသပ်တော်တို့ဒါနဲ့နိဗ္ဗာန်ရလာပြီချမ်းသာတာကြီးရလာတို့ကောလျှော်တော်တော်လုံးလားဘုရားလားသတိပေးလို့ပါလားဆိုပြီးတို့ကတို့ပြန်ရှုလိုက်ပြီနဲ့ပြန်နေတဲ့ဥက္ကမောင်ကြီးလူမမေးမပြန်သေးဘူးသူတို့မှဝေဒနာချုပ်ကုန်ပြီမှန်ပါပါတပတ်ကြရှင်းပြီနော်အဲဥက္ကမောင်ကြီးဆရာဝန်ခေါ်ဖို့လိုသေးလားလိုပါဘူးဗျာဈေးနဲ့သက်သာသေးတယ်နိဗ္ဗာန်နဲ့ရောက်သေးတယ်ခင်ဗျားတို့ဟာရင်းပြီလားဈေးလို့တက်တာဒီနိဗ္ဗာန်လည်းရောက်နိုင်သေးတယ်ဆိုတော့ဖြင်းတဲ့ဒီတဲ့ဈေးကောင်းတော့ဖြင်းဥပါရင်ရှိသေးရဲ့ရှိပါဘူးဗျာအဖို့ပါကြလားကဲဒါဖြင့်သစ္စာဘယ်နှပါးသိသွားကြရှိပါဘူးဗျာအဲတစ်ခေါက်ပြောပါအောင်ဇေယဗျာတိမရဏကဟောဒီရှင်နာခန္ဓာ၅ပါးကမရှိပါဘူးဗျာချုပ်အောင်ကျင့်တဲ့ကျင့်မရှိပါဘူးအဲချုပ်သွားလို့ရှိရင်မရှိပါဘူးဗျာဩနိရောဓသစ္စာဆိုတာဒီခန္ဓာထဲမှာနိရောဓရှိတာပါဒီခန္ဓာဆုံးမှနိရောဓပါလားဆိုတာပေါ်သွားတယ်နိဗ္ဗာန်ပဲမှရှိတော့ဘာသာဆုံးမှရှိပါအဲဒီခန္ဓာဆုံးဆိုတော့တဏှာများတော့ခန္ဓာဆုံးပဲရိပ်မိဗလားအဲ့ဒါနိဗ္ဗာန်ရောက်ခြင်းလို့ရှိရင်ခမည်းတော်ကနေပြီးဒီကာလတေယောကျွန်းသွားခြင်းသွားလိုက်အောင်မရောက်မရဘူးဒီခန္ဓာဆုံးမှရှိနေလားဟုတ်လားဒီကန္နာဆုံးမှရှိနေခန္ဓာတော့ဆုံးအောင်မလုပ်ဘူးဆိုရင်ဥက္ကမောင်ဖယ်သွားတော့မရဘူးမရပါဘူးခင်ဗျာဒါဝိရုသတိသရကရိယာရောဟိတနတ္တတို့ဟာဒီတိုင်းသူတို့ခြေချင်းလျှောက်ရှာလို့ဘယ်တွေ့ကြတယ်လို့ထုံးစံရှိရလားရှိပါဘူးခင်ဗျာသဘောပါကြပါပါခင်ဗျာခိုင်းတာပြန်ကဓမ္မတို့ဝေဒနာပေါ်တိုင်းပေါ်တိုင်းရှိတတ်ကြလားရှိပါပါခင်ဗျာရှုရတဲ့ဉာဏ်ကပါသစ္စာမဂ္ဂသစ္စာရှုလို့ချုပ်သွားတာကမဂ္ဂသစ္စာဟောဒါကြောင့်ဝေဒနာနိရောဓနိဗ္ဗာန်ဝေဒနာနံခယောဘိက္ခုသဘောကျဝေဒနာနံဝေဒနာတို့ခယောကွန်ရှိရင်တော့ဘိက္ခုယံသည်ဟုတ်လားနေဆတော့နေတနောတဏမရှိသည်ဖြင့်ပြိနေဘူးတော့ကိလေသာပြိနေပါစံသည်ဟောသည်ဖြစ်တယ်ခန္ဓာသာရှိတယ်ကွာကိလေသာကိလေသာတော့ချုပ်ငင်းကုန်အဲ့ဒါတန်ရုပ်ပါဠိတော်ပါပဲဆိုသဖြင့်ဩဒါဖြင့်တို့ဒီလိုသုံးတတ်တဲ့နေရာသစ္စာသိတဲ့သုံးတတ်တဲ့နိဗ္ဗာန်လားဆိုတာသေသေးချာချာပေါ်လားဟုတ်ပါပါဘောလာနေဦးလားဟုတ်ပါပါသစ္စာဘယ်နှပါးသိရမိပါဘူးအဲ့ဒါအနုဓမ္မစာရီกว่าတယ်အခုကမင်းတို့ကအလုံးလုံးနေတာกว่าတယ်တရားအတိုင်းကျင့်တယ်ဒုက္ခသစ္စာရှိလို့ဒုက္ခသစ္စာသိနေတာလေငကောင်းဒုက္ခသစ္စာဆုံးသွားတော့နိရောဓသစ္စာသိနေတာဆိုတော့ကဲတရားရှိလို့တရားသိနေတာကဥက္ကမောင်ကြီးတရားရှိတာကဒုက္ခသစ္စာတရားသိနေတာကမဂ္ဂသစ္စာမဂ္ဂသစ္စာတရားရှိနေတာကဒုက္ခသစ္စာတရားသိနေတာကမဂ္ဂသစ္စာဩဒါဖြင့်တရားရှိနေတာကဒုက္ခသစ္စာတရားသိနေတာကမဂ္ဂသစ္စာဟုတ်လားအဲ့ဒီသိခံနေတဲ့တရားချုပ်သွားတာကမဂ္ဂသစ္စာဟုတ်ပါကြလားချုပ်တာသိနေတာကမဂ္ဂသစ္စာဆိုတော့ဒီတိုင်းခင်ဗျားတို့နေလိုက်လို့ရှိရင်နိဗ္ဗာန်ဟာဥပအောင်တို့သိနေပါလားသိပါတယ်အခုဝေဒနာချုပ်အခုဒီနေရာနိဗ္ဗာန်ပဲရှင်းနိုင်ကြမလားဓမ္မတို့ဒီလိုသုံးတက်သွားရမှာကွာကဲပထမသုံးတက်ကလေးကသစ္စာလေးပါပေါ်လာပေါ်လာဘူးလားပေါ်ပါပါခိုင်းရှေ့ဆက်ကြအောင်လို့ဓမ္မတို့အဋ္ဌကန္တ၅ပါးဆိုတဲ့နှစ်နံပါးဘယ်လိုများလာပါလိမ့်မလို့လို့မွေးဖို့မလို့ဘူးပေါ်ပါပါအင်းဓမ္မတို့မနေ့ကဘယ်နဲ့တဏှာပါဩော်ဒါဖြင့်တဏှာရလာနော်ဒါဖြင့်ဒီကြတာဘာကြအောင်ဆိုခမောင်ကြီးတဏှာကသမုဒိယသစ္စာခန္ဓာ၅ပါးကသစ္စာပါပါတဏှာကမုဒိယ
ခန္ဓာ၅ပါးကဩဒါဖြင့်ခမည်းတော်သည်သမုဒိယသစ္စာကိုလည်းသိပြီဒုက္ခသစ္စာလည်းသိပြီသိတဲ့ဉာဏ်ကလည်းမဂ္ဂသစ္စာပဲဆိုပြင်ဒီသမုဒိယနဲ့ဒုက္ခမျိုးချုပ်သွားရင်ဘာဖြစ်မှန်းသိ냐ဒီလိုသစ္စာပြန်ပြီလေမှန်ပါသစ္စာပြန်ပြီသွားပြန်ပြီတဲ့ဓမ္မတို့ကံပြန်ပြောပြန်ပြောပြန်ပြောဒါကဘုရားကွက်မှာပေါ်တဲ့တရားဆိုတဲ့ဒီတရားဘုရားရှင်းဥစွာတရားဟုဟောနိုင်တယ်ဆိုတဲ့ဥစ္စာဒကာတော်မတို့သစ္စာဟောတယ်ဘယ်ဘုရားလာလာပါဟောလိမ့်မတော်လို့ခင်ဗျားတို့မစဉ်းစားနဲ့ဒီသစ္စာပဲဟောမှာပဲဒါပြန်ဒကာတော်မတို့တဏှာကဘာသစ္စာငင်းဖြစ်ပေါ်လာတဲ့ကြိုးခန္ဓာ၅ပါးကအင်းသိတာလေးကအင်းသူတို့ကချိုးအောင်ကြံ့သွားလို့ရှင်ချုပ်လိုက်သွားရင်ချုပ်သွားမယ်ဆိုဗာသစ္စာမှန်ပါဗျာ။ဩဒီလိုဒီလိုခင်ဗျားတို့အကြောင်းကိုသိသွားကြစမ်းပါဆိုတာကောဒကာဓမ္မတို့ဒီနေ့ရေးလဲပါလားရှင်းပါပြီခမောင်းမှန်ပါရှင်းပါပြီရှင်းပါပြီ။ဒါရင်ဒကာဓမ္မတို့ကျင့်ရမှာကတော့ဖြင့်ခန္ဓာငါးနှစ်ခုကျင့်လက်နိဗ္ဗာန်ရောက်တာပဲယခုနောက်ပြောတဲ့နှစ်ခုကိုကျင့်မြင်ရင်ရောနိဗ္ဗာန်ရောက်တာကြီးပဲဆိုတာကဖြင့်နိဗ္ဗာန်မရောက်တဲ့တရားကိုမရှိဘူးပြန်ပြောပါအောင်ဒကာဓမ္မတို့ခန္ဓာငါးပါးကဘာသစ္စာဒုက္ခသစ္စာသူ့အကြောင်းကသမုဒိယသစ္စာအင်းဒါကြောင့်အကြောင်းသမုဒိယကြောင့်ကျိုးဒုက္ခသစ္စာဘောရဲဒီလိုသိနေတဲ့ညာလေးကအဲဒီညာတိုင်းပဲဒကာရမသူတို့တို့ခုချိုးအောင်ကျင့်လိုက်လို့ချုံညာသွားရင်ဘာဖြစ်လဲ။အဲဒီကြရတယ်တဏှာနိရောဓနိဗ္ဗာန်ဖြစ်ပြန်။တဏှာချုပ်သွားရင်ခန္ဓာချုပ်တာ။တဏှာနိရောဓနိဗ္ဗာန်ဖြစ်တယ်။ခွနဲ့နှုံးကတော့ခန္ဓာနိရောဓနိဗ္ဗာန်။အခုကတော့ဟောနိဗ္ဗာန်ဒီနှမျိုးတဲ့ပုံရှိဘူးဒကာရမ။တဏှာချုပ်အောင်ရှုတဲ့နိဗ္ဗာန်ရောက်တာပဲ။ခန္ဓာချုပ်အောင်ရှုတယ်။နိဗ္ဗာန်ရောက်တာပဲဆိုတော့ဩခမရတို့နိဗ္ဗာန်ရောက်တရားဘယ်အများရှိပါလဲမလို့ဆိုတော့ကိုယ်ခန္ဓာထဲမှာပဲရှိနေတယ်။နိဗ္ဗာန်ရောက်ကြောင်းတရားလည်းကိုယ်ခန္ဓာထဲမှာပဲ။နိဗ္ဗာန်ကလည်းဒီခန္ဓာအဆုံးမှာပဲ။ရိပ်မိကြပါလား။ဒါရင်ဒါဖြင့်ဘုရားဓမ္မတို့ရှေ့တလန့်တက်ကြပါအောင်ဆိုသစ္စာနှခါသစ္စာလေးပါးနှခါတွေ့သွားပြီ။တဲသွားကြအောင်ဆို။သနာပဲကလာပါလိမ့်နော်။အာရဏသစ္စာပါရလဲလာတဲ့အာရဏသစ္စာမြန်မာလိုသုံးလိုက်တော့ခင်ရမင်းရပြည့်ပြည့်ပြည့်သွားတယ်။သစ္စာပါပေါ့ဗျာနော်။ရိပ်မိကြ။သနာပဲကလာပါလေ။ခင်ရမင်းရကလာ။ခင်ရမင်းရကလာတယ်ဆိုရင်ပန်းတာပဲနော်။ဒါဖြင့်ခင်ရမင်းရကဘာသစ္စာ?ဒုက္ခသစ္စာ။သနာကဒုက္ခသစ္စာဒီလိုသွားရမှာกว่าမင်းတို့ကတဏှာသမှုတရားတုံးနေပြီဆိုလို့လွဲနေတာရှင်းမလားရှင်းပါခင်ယမင်းယမရှိပဲနဲ့တဏှာကပေါ်ပါပေါ်ပါဘူးဒါဖြင့်ခင်ယမင်းယကအင်းတဏှာကအင်းသိတယ်ညာလေးကအင်းဒါခင်ယမင်းယဆုံးသွားမယ်ဆုံးအောင်လုပ်လိုက်မယ်ဆိုရင်ဘာဖြစ်မလဲအခုနိဗ္ဗာန်ရောက်တဲ့တရားကြီးပေါ်ကြပါလားဩနိဗ္ဗာန်ရောက်တဲ့တရားတွေဟာဆိုတရားရှိ့လဲနိဗ္ဗာန်ရောက်မှာဒါရှိ့လဲဒီဘက်ဟာရှိ့ပေါ့ဒီဘက်ဒီဘက်သုံးခုရှိ့ပေါ့ဩနိဗ္ဗာန်ရောက်တရားတွေပုံနေပါရဲ့သားနဲ့ဒီထက်ဘယ်ဟာများလို့ပါမတော့ကျုပ်ဖြင့်နိဗ္ဗာန်ရောက်တရားမတွေ့သေးပါဘူးဆိုလို့ရှိရင်မြင်ပရိလည်းပဲဆိုရှာတာပဲဟုတ်ဘူးလားဘာလည်းပဲဆိုမရိလည်းပဲဆိုကြည့်ကြလားဘေးမှာလျှောက်ရှာဘေးမှာလျှောက်ရှာတော့ရှာလေဝေးလေသဘောကျရှာလေဝေးလေအဲနိဗ္ဗာန်ရောက်တရားဘယ်များရှိပါမလို့ကျုပ်ဖြင့်အခုရောက်အခုလိုရင်လေအင်းနိဗ္ဗာန်ရောက်တရားကဒီခန္ဓာကရင်လည်းပြုံးပါလိမ့်မယ်တဏှာကရင်လည်းပြုံးပါလိမ့်မယ်ဘာဖြစ်လို့ပြုံးတာတုန်းဆိုတော့မသိတဲ့လူအတွက်ဘဝနဲ့ပြေကတော့ပြုံးတယ်နိဗ္ဗာန်ရောက်တရားကပြုံးတတ်မယ်ဆိုပြုံးပါလိမ့်နိဗ္ဗာန်တရားကတဏှာဖြစ်ပေရှိတယ်နိဗ္ဗာန်ရောက်ကြောင်းခန္ဓာဖြစ်ပေရှိဘူးအာရဏဖြစ်ပေရှိဘူးဆုံးအောင်ရှင်ရင်အကုန်ရောက်မှာကြီးပါဘုရားမရောက်တာပါသေးရဲ့ပါပါပါအဲ့ဒါကြောင့်ဒကာဓမ္မတို့သူပြန်အသက်ကလည်းကြည်ဝေဒနာကလည်းထူနေနိဗ္ဗာန်မှာရောက်ပါတော့မလားဩနိဗ္ဗာန်ရောက်တဲ့တရားအသက်ကကြည်တာကလည်းသရာရှုလိုက်ရင်နိဗ္ဗာန်ရောက်တော့မယ်အင်းဝေဒနာကများတယ်ဆိုဝေဒနာရှုလိုက်ရင်နိဗ္ဗာန်ရောက်မှာအဲ့ဒါဆိုအညီလုံးများထုတ်အသက်ကလည်းကြည်ပြန်ဝေဒနာကလည်းထူပြန်ဒီဘဝဒီမြတ်ဆမယ်ရှော့မြတ်ပြက်လိုက်ရှင်းမဖြစ်ရလေဟမ်တရားတွေ့ပြီးတော့ဘာဖြစ်နေလဲ
တရား तू ဟာတွေးနေတယ်လို့သူစိတ်တည်းသင်ရလားသိပါဘူးသူကြီးတွေကြည့်လေအသက်ကလည်းကြီးပြန်တယ်ဆိုတော့အသက်ကြီးလို့ရှိရင်ဒါဒီတန်းခေါင်းမှာရှိတဲ့ဇရာဆိုတဲ့ဒေသောရှုလိုက်လို့ရှိရင်မရဘူးလေရမရပါဘူးအဲ့ဒါတော့ तू သက်ကြီးတာကောကအသက်သာကြီးတယ်ဆိုဘာကြီးနေတယ်လို့သိတာဘာလို့ကြောင့်ကြီးတယ်လို့ तू မသိတော့မရှိတော့ဘူးပေါ့ဗျာမှန်ပါဗျာအခုတော့ဒေသောကြောင့်ရင်းကြရတယ်ဆိုတာသိတော့အဲခန္ဓာကိုယ်ရဲ့ဒေသောတာရှုနေလိုက်လို့ရှင်းတယ်ဥပါဝနိဗ္ဗာန်မရောက်ဘူးလေရောက်ပါဘူးခဘောကြဒေသောသိမ့်ကဘာကြီးပါသိမ့်တာဗျာဝိညာဉ်ရတဲ့ထူနေတယ်တဲ့ကြောင့်ဒီဘုရားဒီမြတ်ဓမ္မရဲ့လို့ဥက္ကမောင်ခင်ဗျားလည်းကြီးကြီးကြီးမနော်မှန်ပါဗျာတစ္ဆာမသိရင်ကြီးချမ်းမှန်ပါဗျာအသက်ကလည်းကြီးပြန်ဝိညာဉ်ကလည်းပေါ်ပြန်ခုမှလည်းတရားတွေ့တော့ရပါဘူးချွတ်တို့အမှတချို့တရားဓမ္မတွေတခါလဲဘယ်မှာလဲနောက်ထိုင်လိုက်မှန်ပါအတော့လျှော်တယ်မလျှော်ဘူးလားသူပြောတာကသူတည်းမှာအသက်ကလည်းကြီးပြန်ဆိုတော့ဩဇရာဇရာသူသိနေတာဇရာကိုသိပြီတကယ်ဇရာကဒုက္ခသစ္စာသိတာကမဂ္ဂသစ္စာဖြစ်ပါရဲ့တဲ့ဒကာဓမ္မတွေကမဂ္ဂသစ္စာလို့လည်းမသိလိုက်ဘူးမဂ္ဂသစ္စာသဘောရောက်အောင်လည်းမရှိဘူးအဲ့ဒါကြောင့်ဥက္ကမရသူကြီးလုံးကြီးကလည်းဆက်လက်ရှင်းခြင်းရမှဖြစ်ခြင်းမြင်ပြီကလာမလို့ရှင်တဲ့ကြီးလုံးဖြစ်မှန်ပါဗျာဘလို့ဆိုရသွားဆိုရသူကြီးတယ်ကြီးပုံလေးဥက္ကမောင်တို့ခင်ဗျားတွေလည်းကြီးတတ်မှာပါပဲတဲ့။ဘယ်နဲ့ကြီးတယ်အသက်ကလည်းကြီးပြန်။ဟမ်ဝေဒနာလည်းထူပြန်ကြုတ်တော့ဆိုရင်ရမှာဖြစ်မှာဘူး။ဘွားကြလိုက်။ဘယ်ဓမ္မတွေအခုဘွားကြလိုက်တာဆိုတာဘွားကြ။အသက်ကြီးရင်အသက်ကြီးတဲ့ဇရာကိုဖြစ်တဲ့ရှု။ဒါနိဗ္ဗာန်ရသွားတာပဲ။ဘွားကြလား။အနာကများပြန်ရင်ကောဝေဒနာ။အနာဖြစ်ပဲရှိလိုက်လို့ရှင်လည်းဥက္ကမောင်ဘာဖြစ်မလဲ။နိဗ္ဗာန်ရမှာ။သူကနိဗ္ဗာန်ရမယ့်တရားကိုပေါ်နေတဲ့သုတ္တနာမှာအဲ့ဒါသူရတော့မှမဟုတ်ပါဘူးတဲ့။ခွာကြနေတယ်ဒီပေါက်နေတယ်သူကနံပါတ်မမှတ်မိတယ်နဲ့ကိုမသိတော့ဘူး။မှန်ပါဗျာ။ရိပ်နေပလား။ကဲဥက္ကမောင်ဘလောက်နဲ့နာသွားတာ။နာပါဗျာ။ကဲဒါဖြင့်နောက်ကြီးတဲ့ထဲမှာနိဗ္ဗာန်ရောက်ပါတယ်လို့မှတ်ကြ။သဘောကျ။ကြီးတဲ့ထဲမှာကြီးကြတယ်မှာခင်ဗျားဘယ်နဲ့များကြီးလဲရှိတယ်။အသက်ကလည်းကြီးပြန်။ဘုရားနာလည်းထူပြန်ဆိုတော့ဒါရှုစရာကြီးပေါ်နေတာ။အသက်ကြီးတော့ဇရာကိုရှုပြီဗျ။မှန်ပါဗျာ။သဘောကျလား။ဇရာဆိုတော့အခုဆရာဘုန်းကြီးလည်းပြောပြောတယ်တေဇောနော်လို့ဆိုတော့ဒီပူပူတဲ့ရုပ်ကလေးကပူလိုက်အဲနည်းနည်းပူလိုက်များများပူလိုက်ခဏခဏဖြစ်ပြမတွေ့ရဘူးလား။တွေ့ရပါဘူး။အဲသူကနှိမ့်ဆက်နေတယ်ပြိလနာတာသဘောပေါ်မရှိဘူးလား။အဲဒီသစ္စာဆိုင်အောင်ကနှိမ့်ဆက်ပြန်ပြီနှိမ့်ဆက်ပြန်ပြီလို့သာရှုနေဥက္ကမောင်။မရဘူးလေရ။မရပါဘူး။နှိမ့်ဆက်ပြန်ပြီလည်းသိတာဒီနှိမ့်ဆက်တာနဲ့မနေရင်ဘူး။ဆိုရညာမလာဘူးလားမှန်ပါဘူးအဲ့လာလို့ရှိရင်လည်းနှိမ့်ဆက်တာတွေအကုန်ချုပ်သွားရင်လည်းဘာခေါ်ကြနိဗ္ဗာန်ပဲဆိုတာဥက္ကမမသိကြဘူးလားသိပါပါအင်းဒါနဲ့ဒုက္ခအတက်ကလေးကြီးပြန်ဆိုတော့ခဲ့ပေါ့မခဲ့ဘူးလားခဲ့ပါဒီတဲ့အသက်ကြီးတွေများတော့စောင်းပြောနေတယ်လို့အောက်မေ့မနေနဲ့နော်အောက်မေ့မနေနဲ့ဥဝကဒီတဲ့အကြီးဆုံးကပြင်းနေတယ်များဘယ်လိုမှမတင်တဲ့အသက်ကြီးလေသူကသစ္စာပေါ်လေလေမှန်ပါဗျာဝေဒနာထူလေးလေးမှန်ပါသစ္စာပေါ်လေးလေးသစ္စာပေါ်လေးလေးပဲသဘောကျအဲ့တော့ဒီသစ္စာဒီတူတူဒီဝေဒနာကလည်းဒုက္ခသစ္စာပဲမှန်ပါဘူးဥဒတ်တဲ့ဇရာကလည်းဒုက္ခသစ္စာပဲဒုက္ခသစ္စာဆိုလို့ရှိရင်ဒုက္ခသစ္စာကိုပြင်ញင်းရတဲ့တူတူကပိုင်းခြားနိုင်အောင်မင်းနဲ့ပိုင်းခြားပါလားမှန်ပါဗျာမရမယ့်တရားလို့ဆိုလို့ရပါမရပါဘူးဗျာဒုက္ခမပိုင်းခြားပဲနဲ့နိဗ္ဗာန်ရောက်တဲ့ခရီးမင်းတွေ့ဘူးရလားတွေ့ပါဘူးနိဗ္ဗာန်ရောက်တဲ့ရဟန်းတော်တွေ့ပါဘူးသူဘုံကြီးဆုံးထုံးနေတော့ဒုက္ခမတရားဒုက္ခရောက်မတရားတွေကိုဒုက္ခမတရားပိုင်မနေနဲ့သိအောင်လုပ်နေပြီးဘူးလားတွေ့ပါဘူးအခုတော့ဒုက္ခရောက်တဲ့နဲ့ကြုတ်တော့မရတော့ပါဘူးဆိုတော့ဘာကြောက်ရရမယ့်ဥစ္စာဘယ်နဲ့ဖြစ်သွားလဲရရဟမ်ရှောင်းတဲ့နိဗ္ဗာန်မရဘူးလားရပါဘူးဒါနဲ့ဥက္ကမောင်မသိတဲ့လူကတော်တော်ခက်ပါလားမှန်ပါဘူးကလေးလေးရွှေကောက်ရတယ်လို့ဖြစ်နေတယ်ဟမ်ကလေးလေးရှိကောက်ရတာဥက္ကမောင်သုံးလိုက်ခလားမသုံးပါဘူးဗျာအန္တိမနတိဒကာရမတွေဘယ်နှဖြင့်ရှိကောက်ရဆွေကောက်ရဆိုလို့ဖြင့်သုံးလိုက်ကြရတယ်သုံးလိုက်မယ်ဆိုလို့ရှိရင်ဖြင့်ဒါအမှန်ဖို့တန်တဲ့ညံပဲလို့ဆိုရင်လည်းမလို့ဘူးပေါ့ဗျာသုံးပါဗျာရှင်းညာဗလားကဲဒါဖြင့်အသက်ကြီးလိုက်ရင်လည်းဘာလုပ်မလဲကြီးတဲ့တေဇောကိုကြီးအောင်လုပ်နေတဲ့တေဇောဖြစ်ဖြစ်ရှုဝေဒနာထူးလိုက်ဝေဒနာဖြစ်ဖြစ်ရှုလိုက်အဲ့ဒီဖြစ်ဖြစ်ဆုံးရင်ဘာခေါ်ကြမလဲနိဗ္ဗာန်ရှုတဲ့ညာကဒါနဲ့မညာနဲ့နိဗ္ဗာန်ပေါ်ဖို့ရာကိုခင်ဗျားတို့ကိုတရားကနာရှုပါဆိုအိပတ္တိကောအိလာခဲ့ပတ္တရှုကဲဒီပါဠိတော်နဲ့မကိုက်ဘူးလားကိုက်ပါဘူးဒါတော့အိကပတ္တကအိကလာလိမ့်မစွန်းတဲ့ဥက္ကမရှေးတံပါနေတယ်လာခဲ့တာလည်းခဏတော့ရင်းမိကလားအေးကပါတော့ပါတယ်လာခဲ့တယ်ဝေဒနာကလာခဲ့လို့ခေါ်တယ်
ဟုတ်လားခင်ဗျားတို့ကဘာလဲပါ့ရှုပါဘတ်တာကဘာလဲရှုပါအဲလာခဲ့ရှုပါလို့ဟိုကခေါ်နေဒီနေရာရှုဒီနေရာရှုလို့ခေါ်နေတာမှန်ပါဟုတ်လားမရမရှုနိုင်ဘူးမင်းနိုင်ငံရံပြရလိမ့်မယ်ဆိုရင်တော့မတတ်နိုင်ဘူးရင်းပြီလားခင်ဗျားတို့ရံပြနေတာများတယ်ဝေဒနာပေါ်လာရင်ဘာလုပ်နေကြရံပြနေတာဗျာရံပြနေတယ်ပြည့်ပြည့်ကိုမရှိဘူးကျုပ်မှဖြစ်ရတယ်ချင်းကြည်စမ်းပါဦးအနာပံခြေောက်ကလေးအနာပံခြေောက်လူလာရင်ထိုးပြနေလားဘယ်နဲ့ဖြစ်နေရှိပြီဗလားအတော်မဆိုးဘူးလားဟုတ်ပါဘူး။ဒါရင်ဒါဖြင့်ဓမ္မတို့နိဗ္ဗာန်ရောက်မဲ့တရားကိုပဲနဲ့ခင်ဗျားတို့ဒီသူကနိဗ္ဗာန်ရောက်မဲ့တရားအေဟိပတိကောအေဟိလာခဲ့ပါပတ္တကရှုပါလို့ပြောပါရဲ့သားနဲ့ခင်ဗျားတို့ကမရှုခြင်းဘူးတရားကိုကြက်တည်းမရှိဘူးဒီလိုလုပ်ကြတယ်မှန်ပါပါဗျာဒီအနာကြက်တည်းမရှိဘူးမှန်ပါဘုရားကြက်ပရိယုတ်တောင်ထုံးမှဖြင့်နိဗ္ဗာန်ရောက်မဲ့တရားခေါ်နေတာပရိယုတ်ထုံးမှလို့သိကူတဘောကြ။ကြောက်။ဒီလောက်ရုပ်ဆိုးနေတာတော့ဖြင့်နိဗ္ဗာန်ရမှရပါမလားတရားဓမ္မတို့။မရပါဘူး။တရားရှိပြောင်းလဲရဗလား။မရပါဘူး။အသက်ကြီးရင်လည်းဘာရှိရမလဲ။သိသောကြောင့်အနာများရင်လည်းအဲ့တော့သူတို့ကခင်ဗျားတို့ပါဇက်ကထွက်လာတာကသူတို့ကခေါ်လို့ထွက်တာကြ။မှန်ပါပါ။အနာကခေါ်လို့အနာရှိမှသိတာမဟုတ်လား။မှန်ပါပါ။အိုရာကခေါ်လို့အိုရာသိတယ်ညာမလိုက်ဘူးလား။မှန်ပါပါ။အဲ့တော့ငါရှိပါငါရှိပါဆွေသားနဲ့ခင်ဗျားတို့ကသူနဲ့တော့ပြီးရံဖြစ်တာကသစ္စာမသိလို့မှန်ပါပါရှင်းမလားသစ္စာသိတာနိဗ္ဗာန်ရတယ်ကြားပါဘူးသစ္စာမသိတော့ရံဖြစ်တော့ဒေါသတောကပရိဒေဝဆိုပြီးအပေရောက်ပေါ့မှန်ပါမရောက်ပဲကြားပါခဲတာလည်းဥက္ကမောင်ဒီကရှိမူပြောင်းတတ်ပလားမှန်ပါပါဘယ်လိုပြောင်းမလဲပါလဲရှိပါပါရှိပါရှိမပါလဲရှိပါဘဘောကြားကြပလားအမလေးတရားတော်မှာတို့ဦးနာသေးခင်ဗျားတို့အဖို့မလို့ရအောင်လေဒီဥစ္စာဦးရမှမြကြောက်လိုက်တာကြောက်တာကြောက်နေအတွင်းရောက်နေပြီကြောက်တဲ့ကြောက်နေတာပဲအတွင်းတော့ရောက်ပလားရောက်ပါဗျာနားမှလည်းကြောက်တယ်တဲ့အင်းနားမှကြောက်လို့ရှိရင်လည်းခင်ဗျားတို့နိဗ္ဗာန်ရအောင်လုပ်မှာပဲဒီခန္ဓာရှိနေတော့နားမှပဲမှန်ပါဗျာတရားမှကြောက်တယ်ဆိုတာရောခန္ဓာရောက်သေးတဲ့တရားခန္ဓာကိုယ်ထဲမှာပြည်ရအဘောဓာတိဇောဓာဝါဓာတိကသူသားရောက်ကြတယ်လို့ခင်ဗျားမဟုတ်လားဟုတ်ပါဘူးအဲ့ဒါကသေတဲ့တရားတွေရှိနေတော့တရားမှကြောက်နေတယ်တရားသူတို့တရနဲ့တရားမှပဲရှင်းညကောင်းပြီဒါဖြင့်ဓမ္မတို့နောက်ဆုံးတွေ့ကြအောင်သူဇေယမာနနဲ့ဘယ်ကလာတော့ခန္ဓာပါဒီခန္ဓာငါးပါးကဘယ်ကလာကြလဲတဏှာပါဘယ်ကလာလဲခန္ဓာစဏ္ဍပါညမှာလူပြောလိုက်ကြတရားမင်းညာကလာတာသင်္ကြန်မင်းဆရာကလားမှန်ပါဘုရားတဘောကြခင်ဗျားတို့ကလည်းသင်္ကြန်မင်းဆရာမရှိရင်ဒီရမပြောဘူးပြောတယ်ဘယ်နဲ့များပြောကြပါလဲသင်္ကြန်မင်းဆရာမရှိရင်မပြောပါဘူးဗျာဒီတော့ဘွားရီညံသားနဲ့သမီးနဲ့နေကြတာအခုတော့6တောက်ကြီးပြေးကြဆိုခေကူဗတ်မီတွေကခွက်ကုန်လို့ရှိရင်ဘာပြောလဲတော့အဲဒါတဏှာမဖြစ်ရလို့ပေါ့ဗျာတဏှာဖြစ်ရရင်လည်းခန္ဓာဖြစ်အောင်မှာပဲခန္ဓာဖြစ်ရင်လည်းဥနာစီရဲ့ကိုယ်ပိုင်ရအောင်မှာပဲအဲဒါခင်ဗျားတို့ကလည်းခင်ဗျားမင်းဗျာမရှိရင်ငါတို့ကနေဖြစ်ကြမရှိပါဘူးမဖြစ်ဘူးတဲ့ခင်ဗျားမင်းဗျာမရှိလို့ရှိရင်ပြန်စုပ်စိတ်ပြန်ဘယ်နဲ့တော့ဖြစ်နေတယ်မပြောရပါဘူးကြီးနေဖို့ဖို့ဇေယကြီးဖြစ်လို့အိမ်ညာဘာဖြစ်နေတာတော့ခင်ဗျားမင်းဗျာခင်ဗျားမင်းဗျာမရှိတော့ခင်ဗျားတဏ္ဍာကရှိသေးရဲ့ရှိပါဘူးခင်ဗျားတဏ္ဍာမရှိတော့သူဘာဝန်လာတော့ဆိုတော့ပြင်းတတ်တဲ့ကောတိဇဆိုတဲ့ဓမ္မနတအနုဇာဝန်မှန်ပါဗျာသဘောကျသောနသာအမှုသောဝင်မလားဝင်ပါဘူး gain ဒါနဲ့သောနသာဝင်လာတဲ့ခါကြလို့ရှင်းဒကာဓမ္မတို့ဒီသောတာကပြိဿသမုပ္ပါမစသေးဘူးလားစပါဘူး gain ပြင်းတဲ့ပုဂ္ဂိုလ်ဟာပြင်းချင်းကြောင့်ဥပါရံပဲသွားမှာမှန်ပါဘူးသဘောကျ gain ဒါဖြင့်ဒကာဓမ္မတို့အလုတ်ကိုစကြဆိုတော့ဘုရားခင်ကိုရမေကြီးဟာဒီလေးပုံအခုပြထားတာဒကာဓမ္မတွေလေးမျိုးရှင်းညာရှင်းပါဘူးအရဟံဃာရမရီလေးမျိုးကသူ့အကြောင်းကျိုးဆက်တတ်ကြသရဗျာလိမရဏဘယ်ကလာတော့ခန္ဓာ၅ပါးခန္ဓာ၅ပါးခန္ဓာ၅ပါးဘယ်ကလာတော့ခန္ဓာဘယ်ကလာတော့မြန်မြန်အာရဏကလာတယ်ရှင်းမလားကောင်းပြီဒါဖြင့်ဃာရမတို့ဒီဟာကျွတ်တို့ဒီဥနာတိကြီးဟာတဘောမှာလည်းကျွတ်တို့ဓာတ်နဲ့တွေ့ကြနောက်ဘဝကြတော့ဘဝတိုင်းဒီဟာနဲ့ကျွတ်တို့ဒီအသက်ပြတ်ခဲ့ရမှန်ပါဗျာဆိုနိုင်ကြဘူးလားဆိုနိုင်ပါဘူးဩဘယ်နဲ့ကြောင့်ဘုရားမြတ်စွာသံဃာမှာဥနာသေးတယ်နဲ့ဒီဇတ်သိမ်းခဲ့ရပါလိမ့်မယ်လို့မေးတော့ခင်ရမင်ရကျွတ်တို့ကခ
ဆင်းရဲမင်းရကိုကျွတ်တော့ဘယ်ခါကာလမှာဆင်းရဲမင်းရမဟုတ်လို့မတွေးဘူးလို့ဒီကြောင့်လမ်းဆုံးဖြစ်သွားတယ်မှန်ပါဘုရားတပည့်ကြလားဒါကြကြဆင်းရဲပါတရားဟောတော့မလို့မှန်ပါတရားဟောတော့မလို့တရားဓမ္မတွေကြကြဆင်းရဲပါဘုရားများစွာသံဃာကလွန်ခဲ့တဲ့ဘဝကလည်းဥနာပင်မှာကျွတ်တော့ပြီးဇာသိင့မှန်ပါပါဒီဘုရားလည်းပဲဇာသိမ့်မှာသင်ကုသဘုရားသာသိပါပါဗျာအင်းနောက်ဘုရားကိုလည်းသစ္စာမမြင်သေးရကုသဘုရားသာသိပါပါဟောသုံးချက်ဘုရားကခေါ်လိုက်အင်းတတ္တဝါတွေဥနာသိကြီးအဖော်လုပ်ပြီးကာလနေကြဘယ်နဲ့ကြောက်ပါလိမ့်မလို့လို့မေးလိုက်တဲ့အခါဘယ်လိုစဉ်းစားတဲ့တည်းဆိုတော့ဘူးစဉ်းစားပုံတော့ဖြင့်ဥပါဘောပြီဗျာဟုတ်ပါဘူးဥနာသေးပဲကလားဥနာပါခန္ဓာငါးပါးပဲကလားဥနာသနာပဲကလားဥနာပါဩော်ဒါဖြင့်ခင်ဗျားတို့ခင်ယမင်းယာဆိုတဲ့ဥစ္စာခင်ဗျားတို့ခန္ဓာငါးခင်ဗျားတို့ခန္ဓာဆိုလို့ဟုတ်တာပဲမှန်ပါပါပါသမီခန္ဓာဆိုရင်ဟုတ်ပါတယ်ခင်ဗျာဟုတ်တာပဲဆိုတော့ဒကာဓမ္မတို့ဖျားပွန့်လာတာဒီဘယ်ကျိုးငါပွန့်လာတာတုံးဆိုတော့ဩော်တ attva တွေကြည့်ရတာဖျားခင်ကိုရမဲကြီးကဖျားပြစ်တဲ့ခါမှာတယောက်ကြည့်လိုက်ပြန်နဲ့အန္တရာယ်ကင်းလို့ဖိကံပါစေလို့မေတ္တာပို့ကြည့်လိုက်ပြန်နဲ့ဥနာတိယပါနေနဲ့ရပါဘူးလက်လျှော့သဘောကြဘုရားတရားလည်းမာကရဏနဲ့ကြည့်လိုက်ပြန်အန္တရာယ်ကင်းလို့ဖိရှင်ပါစေလို့ကြည့်လိုက်ပြန်နဲ့ဥနာတိကြီးသူ့အပြည့်ဆုံးကပါလားအန္တရာယ်ကင်းလို့ဖိရှင်နိုင်ကြမြင်ရလားမြင်ပါဘူးဗျာသူတို့ကြည့်ရတာပင်မလိုက်ဆရာကဆရာသိတယ်မှန်းတာပဲခင်ဗျားတို့ကျတော့ကြည့်ရတာလေခင်ဗျားတို့ကတော့ဖိလိန်အဲကြွားဝါနေလို့ကိုကကိုတော့ဟုတ်နေတာပေါ့လေဘုရားဘေးကနေကြည့်ရတာတော့အမြင်ကျေကျေနဲ့ကြည့်လိုက်တော့ဟောကိုကအယူပြုံပြုံနေတာကိုမှန်လားဟင်းဥနာသေးဘူးလားဆိုင်နေတာမှန်ပါတယ်ဥနာသေးဘူးလားခန္ဓာကြီးကဆိုင်နေဘူးလားဆိုင်ပါတယ်အဲ့တော့ဘုရားကတော့ယမချာသနာလိုက်တာသနာလိုက်တာခင်ဗျားတို့ကတော့ပြင်ပြုံမြန်နေသေးဥနာသေးလက်ရှိနေဥက္ကမောင်းတော့ဘယ်လိုမြန်နေပြုံမြန်နေဥနာသေးလက်ရှိနေပြုံမြန်နေလိုက်သေးတယ်သူများလည်းဖြစ်နေနာမဖြစ်ဘူး။တပည့်ကြလား။သူများမသားကိုပြုံးပြီးနဲ့ကိုယ်ကပြန်လာကြီး။တို့ရတယ်နေနေပါသေးတယ်။မလာဘူးလား။အဲ့ဒါပြန်ကဓမ္မတို့။ဘုရားကဒီလိုပြုံးနေတဲ့ပုဂ္ဂိုလ်များ။ဩအယူပြုံးပဲ။ဥက္ကမောင်းဆိုရမလားမဆိုဘူး။ဆိုပါပါ။သူ့ဦးနာသေးရဲ့ပါမပါ။ပါပါဗျာ။ပါနေရတယ်သူကပြုံးနေတာ။ဘာဖြစ်လဲ။ယူပြုံးပါဗျာ။အယူပြုံးမှာအန္တရာယ်ကင်းလို့ဘေးရှင်းလို့ပြုံးတာလား။မဟုတ်ပါဘူးဗျာ။ယူလို့ပြုံး။မှန်ပါဗျာ။ဘယ်လိုယူတာတုံးဆိုတော့မဟုတ်မတကားกว่าအဝိဇ္ဇာယူယူနေတာဟုတ်ပါဘူးတပည့်ကြဘာယူတယ်ဗျာမဟုတ်ပါဘူးမဟုတ်မတကားဆိုတော့အဝိဇ္ဇာမသိယူယူနေတာกว่าရင်းမိဗလားတရားဓမ္မတွေဘာယူတယ်မသိယူကဲမသိယူကဘာမသိတာတုံးသစ္စာလေးပါမသိတာกว่าရှင်းမလားမသိတာဘာမသိတာသစ္စာလေးပါမသိတာဩော်သားနဲ့သမီးနဲ့ဆွေးနေမြင်တဲ့သားလေးလူသားမြောက်သားလို့အင်းသမီးလေးလူသားမြောက်သားလို့အင်းချေချေလေးရှိလာလို့ဟွန်းဒုရုဘောမိုက်ကလေးဖြစ်လာလို့ကုညီဘောလေးရလာလို့အာထဝေရလေးအကြောင်းလေးပေါ်လာလို့ပြုံးမြန်နေလိုက်သေးတဲ့မိန်းမတွေကဟမ်ဦးနာသေးတော့လက်မချင်ဘူးကြည့်ပါဦးဗျာအင်းဘုရားနေကြည့်တော့အင်းတော်တော်ယူသေးတယ်မဆွရိုက်ဘူးလားဆွရိုက်ပါဗျာဘာဖြစ်လို့ပြုံးနေတယ်တော့ဆိုတော့မသိဆုံးပြုံးတယ်မသိတာပါမသိတာတော့သစ္စာလေးပါမသိတာအဝိဇ္ဇာမှုလားဒါဖြင့်ဥပ္ပံကြီးဒီပြုံးနေကြလေဆိုလို့ရှိရင်များကောင်းပြုံးတော့ဘယ်နည်းနဲ့မှဆိုလို့မရဘူးရနိုင်ကြပါမလားဓမ္မတို့ဘာပြုံးလို့ယူပြုံးပါဗျာအဲ့တော့ခင်ဗျားတို့ကလည်းခက်လိုက်တယ်ဖြစ်ချင်းလက်တို့ပြီးတယောက်တယောက်များပြုံးမြန်နေလိုက်တဲ့အခါကျိတ်တော့ဘုရားကသဗ္ဗိညာဉာဏ်နဲ့ကျိတ်တော့ဩယူတာအဖို့ညင်များပြုံးနေသေးတယ်ရိမ့်ပြီဗလားယူရပဲလေတော့အဖို့ညင်ပါဗျာအများရဲ့လက်တော့ပြီးပြုံးမြန်နေကြနေအောင်ကိုယ်ဝေါ်ကြလေးတွေ့နေလို့နော်အဲဒါလည်းလမ်းတော်လည်းသမီးအကြောင်းညင်ညွတ်လို့အဲယောဂဝေဒနာတိန်လုံးကင်းပြီးစိဝေးလေးကဖြောင်းနေလို့များပြုံးမြန်နေနဲ့ဥနာသေးကပွေထားပါဗျာဥနာသေးကဘယ်နဲ့နေလဲပွေထားပါဗျာအဲတစ်ချက်ဖောက်လိုက်ရင်ဘယ်နဲ့နေလဲတစ်ချက်ဖောက်ပိုင်းပိုင်းလဲပေါ့ဓမ္မတော်ဥက္ကမောင်းမှန်ပါဘာမသိလို့ဒီလောက်ပြုံးနေတာလဲသစ္စာမသိဘူးဗျာသစ္စာမသိတာဘယ်လိုလုံးဝိညာဉ်ပါဗျာဝိညာဉ်ဆိုတော့အဝိညာဉ်ယူတယ်ဆိုတော့မောဟမတ္တကဆိုတာမကြိုက်သေးဘူးလားကြိုက်ပါဗျာသဘောကျအဲ့ဒါကြောင့်တရားဓမ္မပြုံးချိန်မရောက်သေးပါဘူးအခုချိန်မှာမျက်နှာမှန်မှန်ထားပြီးဒီကလာလူရဲ့ကျွေရဲ့ကြိုးစားတဲ့စိတ်ထားလူရဲ့ကျွေရဲ့ကိုကြိုးစားတဲ့မျက်နှာနဲ့နေဖို့ပါမှန်ပါဗျာပြုံးချိန်မရောက်သေးဘူးမှန်ပါဗျာရှင်းမလားရှင်းပါဘယ်နဲ့မှားရမ်းဆရာဘုန်းကြီးကညနာတင်းတင်းထားပြီးလောအောင်လုံးမဲ့ဆိုတော့
ိတ်နဲ့လောက်ကြကြံပါခင်ဗျားတို့အယူပြုံးတော့မပြုံးပါနဲ့ရှက်เสียကောင်းလို့မှန်ပါဗျာမကောင်းဘူးလားကောင်းပါဗျာဒီကမှာပေါ်လာယူပါပါဘုရားဦးအောင်ကြီးကဘယ်ရင်ပေါ်ပါလားပေါ်ပါဗျာဦးရတဲ့တို့ပေါ်ပါဗျာပြုံးပြုံးနိုင်ပြုံးနိုင်ဟာကိုယ်ခန္ဓာရှိပြီကျမ်းမာလို့ပြုံးတာတမျိုးကိုယ်တော်သမီးလေးအကြောင်းရှင်ရောပြုံးတာတမျိုးစီဝါရေးအကြောင်းရှင်ရောပြုံးတာတမျိုးပြုံးတာဟူသေးရာကိုယ်တဏ္ဍာနဲ့မှရှိတဲ့ဩနာသေးတဲ့ဒုက္ခသေးစားကြီးပွေပိုက်ပြီးဒီကရပြုံးနေတော့ဒကာဓမ္မတို့ဖွေးနာလောက်ကရင်ပြုံးနာနဲ့တူးနေတယ်မှန်ပါဗျာဘယ်နဲ့ဘာနဲ့တူးနေနာတော့မနာကြနဲ့တူတော့တူတယ်မှန်ပါဗျာရှင်းပြီလားနာတော့မနာကြနဲ့တော့ဖုံးရသေးတယ်တူတာကတော့ဧကံပဲမှန်ပါဗျာရှင်းပြီလားဖွေးခွေးနာလောက်ကပြုံးဆိုတော့ဒကာဓမ္မတွေဘယ်ကောင်းတော့လို့မရဒါရင်လည်းဒကာဓမ္မတို့ခင်ဗျားတို့ပြုံးတာဟူသေးဒီကားလို့ဆိုလို့ရှိရင်ဖြင့်သိသိချာချာလွဲတယ်မှန်ပါဗျာဩနာသေးတခါတိုင်းညာနဲ့ရှုလိုက်ခန္ဓာကိုယ်နဲ့ရှုလိုက်တော့ခန္ဓာဘာပြောက်သွားပြီးကြလားဩနာသေးကိုရှာမှုဘူးဟာနေရာကြဖားဒုက္ခသစ္စာကြီးနဲ့ဥစ္စာကွက်ပြီလူရဲ့ကြည့်ရရှိပြီအဲ့ဒီလိုမြန်ပြီးရင်တော့ဥက္ကမပြုံးတော့မှန်ပါဗျာကွာမဲနှိမ့်ချက်လားခဏဒီတဘွားပေါ့ကွာမဲနိုင်ပါပြီခဏမှအောင်ပြီမှန်ပါဗျာလုံးနိုင်ပြီလေလုံးနိုင်အဲ့တော့ပြုံးရင်ရောက်လို့ပြုံးတာကတော့ဖြင့်ဒကာဓမ္မတို့နေရာကြတာပေါ့နော်ပြုံးရင်မြောက်ခဲနဲ့ပြုံးနေတာကတော့ပြင်မတိပြုံးတော့လည်းကောင်းဖြစ်ပါလိမ့်မယ်။မှန်ပါဗျာ။မတိပြုံးပါတော့ဘာလဲဘာမှမပါပါဘူး။မပါပါဘူး။သဘောပါကြ။ဒါပြင်ခင်ဗျားတို့ပြုတ်ပြုတ်ပြုံးမဲ့ကျင်လက်တို့ကြအောင်။နော်။ပြုံးနေဆရာဘုရားပြောတာမကြဘူးလား။တို့တို့ကြအောင်ဗျာ။ဒီခဏကိုကြီးတဲ့ဘာရှိတဲ့တုံး။ဩဩနာသေးရှိတဲ့ပုဂ္ဂိုလ်ဩနာသေးပြောက်တဲ့ဆေးကိုတကျိုးစားစားနေရမှာပြုံးချိန်မဟုတ်သေးဘူး။ကိုယ့်အကောလည်းဆုံးပါပါရှင်းမလားသူတော်ဘာကကိုယ်လည်းလက်တို့ပြီးကရညာခြင်းသဘောချင်းတိုက်ဆိုင်ကြရင်ဆုံးမပေးကြပါဘုကမောင်သုံးနေရကြလားကောင်းနေတာဖြင့်ဃာရမအလုတ်ကြွားကြဆိုတော့ဘုရားကကြည့်လိုက်တယ်နော်လူတွေကြည့်လိုက်ပြန်တယ်အိုနာသေးတယ်ဘေးကများလာပါလိမ့်မလို့ဩခင်ဗျာမင်းကလားဒါကြောင့်သူတို့အိုနာသေးကိုပိုင်ရနေတာဘုရုကြီးလိုက်ကြည့်လိုက်ဒီလိုကြီးမြင်တဘာကြလားဘုရုကြီးလိုက်ကြည့်လိုက်ပါလိမ့်မယ်နော်ဒါကဘုရားကဥနာသေးကဘယ်ကနေလာပါလိမ့်မယ်လို့ကြည့်လိုက်ပြန်တော့လေဩဒါဖြင့်ခင်ရမင်းရကိုဖြင့်ငါဒီကားလိုက်ဆိုရင်သူတို့မသိခင်ခင်နေတဲ့ဥစ္စာကိုသိမုံမုံအောင်တော့ဖြင့်ငါကြိုးစားတော့မယ်ဆိုတာဘုရားပေါ်လာအဲ့ဒီမှာတရားဟောကြတဲ့စိတ်ပေါ်လာမသိလို့ခင်နေတာကိုဒဂရမတို့ခင်ရမင်းရဆိုတော့မသိလို့ခင်တပည့်ကြဒိဋ္ဌနာကပါတော့မသိလို့ခင်မသိလို့ခင်တာဘောကံမောင်ရကံတနာဆိုတာဝိဇ္ဇာကတွဲရဲ့ကြည့်မှန်ပါပါတပည့်ကြဝိဇ္ဇာနဲ့တနာခေါ်လိုက်ရဲ့မရတော့မသိလို့ခင်တဲ့ဥစ္စာကိုခင်ရမင်းရမသိလို့ခင်ရမင်းရဖြစ်တဲ့ဖြစ်ရှိကိုခင်ကြခင်ခြင်းကြောင့်ဒဂရမတို့ဒိဋ္ဌနာရဒိဋ္ဌနာရလေဒီခန္ဓာရဒီခန္ဓာရလို့ကိုယ်နဲ့သိခြင်းနဲ့ဥစ္စာမကွဲပဲအတူတကွာနေကြရတယ်ဆိုတာရှင်းမလားရှင်းပါပါဒါင်္ဂါရမတွေဘုရားမြင်ပုံဘယ်လောက်ရှင်းတယ်ဆိုတာသိရှင်းပါပါဒါင်ဒါဖြင့်ဥနာသိလက်သက်စာခင်ယမင်ယာကတော့မှတ်လိုက်ပါမှန်ပါပါဗျာဥနာသိလက်သက်စာခင်ယမင်ယာပါဗျာဥနာသိလက်သက်စာခင်ယမင်ယာပါဗျာဒါင်ဒီကမောင်ဒီကွက်တော့ပေါ်လာပါပါဗျာသိချာပေါ်ပြီဒီဃာရမတွေမှန်ပါဒါသမသနာသုံးတဲ့အကြောင်းပြန်သုံးသပ်လိုက်တော့မှငါဗျာဒီကံကိုရမကြီးယနေ့တော့ဖြင့်မင်းတို့အကြောင်းဖြတ်ပေးမယ်လို့ဆိုတဲ့အိဗေအချင်းရှင်းပြီတရားဓမ္မတို့မှန်ပါဗျာဟောဒီအကြောင်းတရားဓမ္မတို့ခင်ယမင်းယာကိုမုန်းရတာဖြစ်လိုက်မယ်ဆိုလို့ရှိရင်ဥပါရင်ကျေနပ်ကြကောင်းမှန်ပါဗျာခင်ယမင်းယာကိုမုန်းတဲ့ညံကလာပဲကြည့်ဗျာမှန်ပါဗျာသဘောကျခင်ယမင်းယာကိုမုန်းကြရဖြစ်သွားတဲ့အခါကျတော့မုန်းတဲ့ညံဒီမှာမလာဘူးလားညံလာတော့ကြောင့်တရားဓမ္မတို့တဏှာနေရာမှာညာလာတော့ကြောင့်တဏှာကညာကတဏှာတပ်ပလိုက်ပြီ။တဏှာကပလိုက်တယ်ဒီကံလာအောင်မလား။ဒီကံမှမလာဘဲနဲ့ဥနာတိလာအောင်မလား။ဩော်ဒါဖြင့်တရားဓမ္မတွေဒီနှစ်ခုပြောင်းဖို့ရည်ကြီး။မှန်ပါဗျာ။ခင်မင်းရကလည်းမုန်းကြဖြစ်ဖို့။မှန်ပါ။ရှင်းမလား။ခင်ဗျာမင်းသားကလည်းတရားဓမ္မတို့ခင်ဗျာမင်းသားမဟုတ်ဘူးလို့အမှန်သိဖို့။မှန်ပါဗျာ။ရည်မကြည့်ဘူးလား။ဒါကမုန်းကြဖြစ်ဖို့။မှန်ပါဗျာ။ဒါကအမှန်သိဖို့။မှန်သိဖို့။သဘောကျဒါဖြင့်ဒါကဘာလို့မုန်းရဖြစ်မုန်းရမလို့ခြင်းစရာဖြစ်ဖို့ဒါကဘာလို့မုန်းရမလို့ခြင်းစရာလို့အမှန်သိဖို့ဒါဖြင့်ဒီနှစ်ခုပြန်လိုက်လို့ရှိရင်ဒီဘက်ကပြီးမှန်ပါဗျာ
်ပြီးတယ်ဘူးလားပြီးပါပြီ၄ခုရှိတဲ့နေ့ကချက်တို့ဘာပြင်ရမလဲခုခုအဲတင်းနာမနဲ့နှစ်နာမပြင်လိုက်လို့ရှိရင်ဖြစ်သုံးနဲ့လေးအလိုလိုပြုတ်မှန်ပါတယ်သဘောပါရဒါရင်ဘာပြင်ရမှာပါလိမ့်တင်းနေနေတင်းနဲ့နဲ့ပြင်လိုက်လို့ရှိရင်သုံးနဲ့လေးရပြင်ကြလို့သေးလားမလိုပါဘူးဒါဖြင့်ကိုရမှာလည်းမကြောက်ကြပါနဲ့နာရမှာလည်းမကြောက်ပါနဲ့သိရမှာလည်းမကြောက်ပါနဲ့ခင်ရမင်ရကိုကြောက်ပါမှန်ပါဘူးခင်ရမင်ရကိုကြောက်ပါဘူးတဘောပါဟာဩဒီသေးတော့ခက်ဆုံးပဲလို့တော့မပြောနဲ့နော်ဒီသေးတော့ခက်ဆုံးပဲလို့ဥက္ကမုံတို့ကထင်ညာနဲ့ထင်ညာမှာဗျာနော်ဘာဖြစ်လို့လို့ဆိုတော့ကိုကပန်းလေးရမှာတက်တန်ခင်ရလုံးလာခဲ့တာကဟိုဘွားမှာလည်းဟိုဘွားသားနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့နေခဲ့တော့ခင်တဲ့ဥစ္စာဝပြီးသေခဲ့ရတယ်မသာဟုတ်ပါရဲ့မဟုတ်ပါဘူးဗျာအဲ့ဒီလိုဝပြီးမသေးသေခဲ့ရတယ်မသာကူမဖြစ်ဘူးမှန်ပါဘူးခင်ရဲ့တန်ကမင်းရဲ့တန်ကနဲ့ပဲခောက်တဲ့ဝင်ခဲ့ကြရမှန်ပါဘူးသေဘောဝင်ခဲ့ကြအဲ့တော့ဒီပုဒ်ဒီမသာဒကာဓမ္မတွေကစဉ်းစားကြည့်နောက်ဘုရားများစွာကသူ့သားနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့နောက်ဘုရားကကြည်တောင်းတာတွေကိုခင်လုံးမင်းလုံးတွေအကုန်ကုန်ပြီးတဲ့ကာလသေးလာတဲ့မသားများရှင်းနိုင်ကြပါ့မလားရှင်းနိုင်ပါပါဗျာဒါဖြင့်ဒီပုဂ္ဂိုလ်ကခင်ရဲ့တန်ခါမင်းရဲ့တန်ခါနဲ့သေသွားတယ်လို့ဆိုရင်မှန်ပါပါဒါဖြင့်ဒီဘုရားမှာဒီဟာမျိုးတွေ့မယ်ဆိုတော့သူကဒီငကူကလည်းငတ်လာခဲ့ပြန်တယ်မှန်ပါပါအင်းဒီဘုရားတွေ့ပြန်တော့လေဒီအာယုန်တွေကိုသူဒီခင်မိမယ်မင်မိမယ်ဆိုတာမသေးကြဘူးသိပါပါဟောခက်ပြီခက်ပြီဒကာရမလို့ဒါဖြင့်နောက်ကလည်းအငတ်လာခဲ့ပြန်ဒီဘွားတွေ့ပြန်တော့လေအငတ်တဘောအတိုင်းပဲတဲ့တွေ့ရကိုပဲခင်ဗျာမင်းရဲ့ရှိကလာပြန်တော့တက်တန်တရားလုံးဟာကအငတ်ကလည်းမပြေခဲ့တွေ့ရမှာလဲဇောအတင်းဆိုပြီးခင်ခင်နာကိုလည်းသေဘောဝင်တဲ့အခါမဟုတ်ပါဘဲနဲ့သေပြန်တော့အငတ်သေးကြီးသေးလာခဲ့တော့ဒကာဓမ္မတို့ရောက်ရမှာတခါလေအစိတ်ကြီးတောက်တော့တာပဲမှန်ပါဗျာရောက်ရမှာဘာဖြစ်လဲအစိတ်တောက်တော့ဘုရားဒကာဓမ္မတို့ဒီဒုက္ခတွေမလာပါနဲ့ဆိုလို့ရောက်ပါဗျာသဘောပါဗလားဩတရားဓမ္မတွေနောက်ဘဝကဘယ်လိုများတည်ခဲ့ကြသရုံလို့မေးလို့ရှိရင်ဖြေရကြရပါဘူးဩတပည့်တော်ခင်မောဝကျင်မောအငတ်ဘဝနဲ့တည်ခဲ့ရပါတယ်ဗျာသဘောကြနောက်ဘဝဘယ်လိုတည်ခဲ့ရလဲနောက်ဘဝနဲ့နောက်ဘဝနောက်ဘဝခင်လည်းမောခဲ့ဘူးကျင်လည်းလဲမောပါဘူးဩဘဝပဲနဲ့ပဲတည်ခဲ့ရဒီဘဝတွေ့တဲ့အာယုန်နေနဲ့ကြတော့ဘာဘယ်လိုများဖြစ်မယ်ထင်ကြတခါကငငယ်ရကြဖြစ်မှာဘယ်လိုဆိုကြပါငငယ်ရကြဖြစ်ပြီးကလည်းသူ့ရဇွတ်ခင်ချတာဘာဖြစ်လို့နောက်ကငတ်လာခဲ့တာသဘောကျဒီဘဝဇွတ်ခင်တော့ကသူဝါပြီးဒီကလာဥက္ကမောင်သေမှာလားမဝဘဲနဲ့ပဲသေမှာပါဘာဖြစ်လို့ပါအဲဒါပဲနောက်ဘဝတွေ့ပြန်တော့မဝဘဲဒါဖြင့်ခင်ဗျာမင်းဗျာဒကာဓမ္မတို့သင်္တတ္တနဲ့သေသွားမယ်သေရင်ခန္ဓာကရခန္ဓာရရင်ဦးနေသေးနဲ့လမ်းဆုံးပါနောက်တခါဥနာရှင်နဲ့လမ်းဆောင်ပြီးဘောရတစ်ခုရပြန်တော့အငတ်တွေသေးထားခဲ့ရတဲ့အတွက်ခင်ဗျာမင်းရနဲ့တွေ့ပြန်တော့ဘာဖြစ်ပြန်လဲဘုရားပါဗျာငင်းခင်ဗျာလည်းရှင်ခင်ရင်းရောက်ခန္ဓာငါးပါးမရဘူးခန္ဓာငါးပါးရတော့ဥနာရှင်ရပါပါအဲဥနာသေးရတဲ့ဒီဘောကလည်းဒကာဓမ္မတို့ဝပြီးသေးတာလားအငတ်နဲ့သေးသွားတာမင်းဒါဒုတိယဘောကရောက်ပြန်ပြီခမောင်းကြီးတွေ့ရပါလို့ပြန်နော်အဲခင်ဗျာဘာရအောင်မလဲခန္ဓာငါးပါးရခန္ဓာငါးပါးရရင်ဘာပြောမလဲဥနာရှင်ဒါကသံသရာလေးနည်းတစ်မျိုးပါဗျာ၄မျိုးပါလား၄မျိုးပါဗျာဒါကဒါဒီပရိစ္ဆာသမုပ္ပါဒ်က၄မျိုးနဲ့လဲပါပါဘောပါကြဒါဖြင့်ဒကာရမတို့ဖျားကမပွင့်တော့ဘူးဆိုလို့ရှင်ပြန်ခင်ဗျားတို့ငတ်ပြတနာလေဖြေးပေးမဲ့ပုဂ္ဂိုလ်တော့မရှိတော့ပါဘူးရှိပါပါဗျာပေါ်ကြပါလားဒါဖြင့်ဒကာရမတို့ခင်စရာမင်းစရာကိုမုန်းစရာယွံစရာဖြစ်မှသာလျှင်ဒကာရမတို့နေရာကြရမယ်မှန်ပါပါခင်ဗျာမင်းဇာကိုမုန်းဇာယွန်ဇာဖြစ်မှလူရဲဆိုင်တော်မယ်ဆိုတာဒကာရမတို့ညှင်းဆန်နေဖို့လူသေးလားမလိုပါဘူးဗျာပေါ်ကြပြီနော်ဟုတ်ပါဘူးဒါဖြင့်ဝိပဿနာဆိုတာဘယ်ကပေါ်တာတုံးဆိုတာဥက္ကမလက်တယ်ခုမှတွေ့တာဩတဲ့တတန်နေရာတုန်းကငတ်ပြီးရမ်းခင်လာတာတွေဟာဘာမှမဟုတ်တာတွေကိုတို့ဒီကားလို့ဆိုရင်အကောင်ထယ်လို့ပြီးဒီကားလားခင်လာခဲ့တဲ့တန်တရားလုံးမှာဥနာသေးနဲ့ကြည့်ပဲဇတ်သိမ်းခဲ့ရတာတို့ဒီကားလို့ဆိုလို့ရှိရင်ခင်စရာမင်းစရာကိုမုန်းစရာမလုတ်တတ်တဲ့အတွက်ပဲစင်စစ်ကတော့မုန်းစရာသဘောကျခင်စရာမင်းစရာစင်စစ်ကတော့ပါလားမုန်းစရာပါဒီအာရဏရှင်ဘာဒီသောပိသင်္ခါရအနိစ္စတွေကမဆုံးဘူးမှန်ပါဗျာ
သဗ္ဗေသင်္ခါရဒုက္ခရေ။အာလုံးသစ္စာဖွင့်ရင်ဘာသစ္စာဖွင့်ဒုက္ခသစ္စာ။ဘယ်အောင်လို့မြတ်ကျွတ်ခင်ရမင်းရဟုတ်ပါရဲ့လား။မဟုတ်ပါဘူး။အဲ့ဒီခင်ရမင်းရမဟုတ်တာကိုကျွတ်ကဒါခါရဲခင်ရမင်းရလုတ်ပြီးဒီကာလကမှုရိယသစ္စာလား။မှုရိယသစ္စာလားတော့ကြောင့်ခန္ဓာ၅ပါးရ။ခန္ဓာ၅ပါးရလို့ဥနာသိနေ။ပြေတော့ပြန်တော့လေခင်ရမင်းရတန်လန်းကလားအငတ်ကမပြေ။မပြေလို့ရောက်ရမှာအာရဏတွေနဲ့တွေ့ပြန်တော့လေဘာဖြစ်ပြန်။ခင်ဗျားတို့ဘာရပြန်ခန္ဓာငါးပါးရခန္ဓာငါးပါးရပြန်တော့ဘာဖြစ်လဲဩတာပဲခင်ဗျားတို့သံသရာจิตုသံသရာဘယ်တော့မှဆုံးပြမြင်သေးတယ်မမှန်ပါဘူးအာရင်နဲ့နာပြီဆိုတာသဘောပါလားမှန်ပါဘူးဒါဖြင့်ခင်ဗျားမင်းဗျာဟာမူလအကြောင်းပဲဆိုတာပေါ်လာကြမှန်ပါဘူးဒါဥပဒနာရှိမှကိစ္စပြီးတော့မယ်ဆိုတာဘာသဘောကြအဲဥပဒနာစခင်ဗျားမင်းဗျာကစပြီးရှိပါမယ်သဘောကျသုပဒနာဘယ်ကစကြမယ်ခင်ရမင်းရကိုဥပဒနာစရမယ်အဲ့ဒါခင်ရမင်းရကိုဥပဒနာကစရမယ်ဆိုတည်စားနိုင်တဲ့လူများဖြစ်နေမှလည်းကြောက်ပါသေးသဘောကျဒါနဲ့ပြင်ဒကာရမတို့ဥပဒနာအစခင်ရမင်းရကဥပဒနာစရှိပါမလားအဲ့ခင်ရမင်းရကိုစရှိပါသဘောပါကြကဲနေ့စဉ်မှစကြစို့သာသာ